Today, we would like to present about cryptids or Abhidhamma Tengaha. I would like to take this opportunity and say thank you, our beloved teacher and our Dhamma friends. Our guru said is Suwabaisa is Do A.A. Mi. And our team member are all Dr. Tam, including me. And I would like to call Mawi Mito to present about this presentation. Mawi Mito, please proceed to for slide number slide this one. Yeah. Thank you. Oh, Dine Piome Jong Yao, English look teacher Pinsent having Mele, Yama Lube, present Lokin Pivasia, Yishin. ကျွန်တော်ကြွတင်ပေးပြီးပါပြီခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒီအဘိဓမ္မထသင်္ဟာဒီ research paper လေးဖြစ်ဖို့အတွက်ပေါ့နော်အဖက်ဘက်ကနေပြီးတော့ကူညီကြတယ်ဆရာဆရာမတွေနဲ့ကျွန်တော်တွေတင်မှတ်မှာတွေအားလုံးပထမဦးဆုံးကျေးဇူးတင်ရှိကြောင်းအရင်ပြောကြားလိုပါတယ်ရှင် ဟုတ်နောက်တစ်စလိုက်တခုဟုတ်ဒီနေ့ပြောရမယ့်အကြောင်းအရာတွေမှာဆိုရင်တော့ဟိုအဘိဓမ္မာဆိုတာကဘာလဲနောက်ပြီးကြတော့ရှေ့ရှေ့ဒီအာလိဘုဒ္ဓဇင်ကနေပြီးတော့ထေရဗာဒဘုဒ္ဓဇင်ကိုဘယ်လိုဖြစ်လာလဲနောက်အဘိဓမ္မာပါတယ်အဘိဓမ္မာရဲ့ကျမ်းခွန်အုပ်အကြောင်းနောက်ပြီးကြတော့ဒီအဘိဓမ္မထသင်္ဟာဘယ်လိုစတင်ပေါ်ပေါက်လာတယ်ဆိုတဲ့အကြောင်းလေးတွေ ပထမအဦးဆုံးပြောမှာဖြစ်ပါတယ်ပြီးရင်အဘိဓမ္မထသင်္ဟာဘာလို့အရေးကြီးရလဲနောက်ဒီအဘိဓမ္မထသင်္ဟာဟာနဲ့ပတ်သက်ပြီးတော့ဒီဃာရီဖွင့်တဲ့အကြောင်းတွေ commentary အဘိဓမ္မထသင်္ဟာကိုစီစဉ်ထားတဲ့ပုံစံကလက်တွေ့ကျတယ်ဆိုတဲ့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်။အဲ့လိုလက်တွေ့ကျတဲ့အတွက်လည်းအဘိဓမ္မကဘယ်လိုမျိုးကြော်ကြားလာတယ်ဆိုတဲ့အကြောင်းကိုပြောပြပြီးတော့နောက်ဆုံးမှာတော့အဓိကကျင့်စဉ်ဖြစ်တဲ့အဘိဓမ္မထသင်္ဟာနဲ့ဝိသုဒ္ဓိမဂ္ဂနဲ့ကိုတွဲပြီးတော့ပြောပြသွားမှာဖြစ်ပါတယ်ရှင်။ဟုတ် next slide. အဘိဓမ္မာဆိုတာကတော့အားလုံးသိကြတဲ့အတိုင်းပါပဲရှင်အဘိဓမ္မာက excellent or distinguished ပေါ့နော်အဘိဓမ္မာထူးခြားတာလွန်နော်ဓမ္မာဆိုတာကတော့တရားပါဓမ္မာ excellent teaching or distinguished teaching လို့ခေါ်ပါတယ်ဒီအဘိဓမ္မာကိုပေါ့နော်ဘုရားကဟောပြောခဲ့တာဖြစ်ပါတယ်ဒါပေမဲ့တချို့ western culture သူတို့တွေပြောနေတဲ့စာရုပ်တွေထဲမှာပေါ့နော်ဒါ ဘုရားကသူကိုယ်တိုင်မိန့်တာမဟုတ်တဲ့အတွက်ကြောင့်မသူရေးတာမဟုတ်ဘူးသူပြောတာမဟုတ်ဘူးဆိုတာမျိုးတွေဒီလိုမျိုး controversial topic တွေဖြစ်လာပါတယ်ရှင်ဒါမဲ့တကယ်တမ်းအဘိဓမ္မာဆိုတာကဘုရားကသူ့ရဲ့မေတော်မိနဲ့သားကိုတွားပြီးတော့ဝါရင်းကာလမှာကျေးဇူးဆက်တရားအနေနဲ့ဟောတာဖြစ်ပြီးတော့မကျင်းအကျဉ်းဆုံးနီးအနေနဲ့အရှင်သာရိပုတ္တရာကိုဘုရားကိုယ်တိုင်ပြန်ဟောပြီးတော့အရှင်သာရိပုတ္တရာအနေမှာတဆင့်သူ့ရဲ့တပည့်သားယဟန်တန်က 900နဲ့တခြားလူတွေစီကိုပြန်ပြီးတော့မခြင်းမကျင်နီးအားဖြင့်လည်းပြန့်နှံ့သွားတာဖြစ်ပါတယ်ရှင်အခုကျမတို့သင်နေရတဲ့အဘိဓမ္မာဆိုတာကမခြင်းမကျင်နီးနဲ့ဒါပြန့်နှံ့နေတဲ့အဘိဓမ္မာဖြစ်ပါတယ်ရှင်ဟုတ်နောက်တစ်စလိုက်ဟုတ်ကဲ့အဲ့တော့ဒီအာလိဘုဒ္ဓဇင်ပေါ့နော်အဘိဓမ္မာလို့ပြောတဲ့အခါမှာအဘိဓမ္မာဒီထေရဝါဒဗုဒ္ဓဘာသာတွေအတွက်အရန်ကိုအရင်အရန်ကိုအရေးကြီးတဲ့ဟိုအ
ဆိုရင်ပထမဦးစွာမြတ်စွာဘုရားပြိဋိဘံဆံတော်မူပြီးွားတဲ့အချိန်မှာပထမဆုံး first separation ပေါ့ဆက်ပြီးတော့
โอ้ขันกันนะก็เลยหายปวดละบาดเลยถ้าปัจจุบันคุณอารมณ์ปวดอะไรกลุ่มมาเลยดี first concert second concert สัตว์ที่ปวดอะไรพี่ดีเลยจำมือดี first separation มาไอ้ดีเทวาวาระโบราณสัตว์ที่ปวดด้วยดีก็จำมาแล้วสัตว์ที่รีวีระวาระสุดจำมือเนาะตอนนี้อาเป็นตัวมหาสังกิการุ่นเลย correction ดีจำเลยค่ะดีก็เทวาวาระเอซาวเนาะแล้วเด็กค่ะ second major schism สัตว์ที่เข้ามาเลยตัวนับไปทับดีก็เลยแต่ถ้าวิราวาดินเนี่ยนับวิจารณ์ว่าสวาสติวาดินที่หาสวาสติวาดินอ่ะคุณอารมณ์ว่าเปรียบว่าไอ้ที่มาเลยป่ะเลยดีบาระดีวาระโอ้โหเปรย์ไล่เดียสุดเลยทำรู้ว่าเปล่าเลยตัวเทียววาระที่แต่ถ้าวิราวาดินอ่ะนี่เปรียบพิจารณ์พิบาริสแล้วแต่ถ้าวิราวาดินอ่ะนี่พิบิโรวิบะจะยาเทียนรู้เลยตัวขอเลยดีเจ้าอ่ะนี่พิบิโรซาพิบิโรเทียววาระพิจารณ์ว่าเนาะแต่ century BC ว่าเนาะแต่ตัวก็มีซาพิบิโรโอ้โหเลยเฉยมาတကယ်တော့ចောင်းอ่ะ3မျိုး3မျိုး꿰ွားတာចောင်း3ចောင်း꿰တဲ့အထဲမှာမှာအဓိကတော့ဒီမှာထေရဘာရကိုဟို highlight လုပ်ချင်တာဖြစ်သည်တို့ကြောင့်မလို့ထေရဘာရဖြစ်ပေါ်စေတဲ့ចောင်းကတော့ဝိကာဇာဝိကကြဝါရဆိုတော့ဒီចောင်းပေါ့เนาะအဲ့ចောင်းကနေပြီးတော့မှာထေရဘာရဖြစ်ပေါ်လာတယ်ပြီးတော့စတိယာစုမှာကြတော့ထေရဘာရဘုဒ္ဓဆင်ကမြန်မာနိုင်ငံကိုပြန့်နှံ့လာပါရှင်ဟုတ်ဒီအာလိဘုဒ္ဓဇင်နဲ့ထေရဝါဒဘုဒ္ဓဇင်ဖြစ်သွားတဲ့အချိန်မှာထေရဝါဒဘုဒ္ဓဇင်ကတခြားမဟာယနာတို့ဘာလို့လဲမတူတဲ့အချက်ကအဓိကအားဖြင့်တော့ထေရဝါဒဘုဒ္ဓဇင်ဖြစ်လာတဲ့အခါမှာဗုဒ္ဓဘာသာတွေဒီ Nobel Path ကို follow လုပ်ရပြန်ပြီးတော့ဒီမီးသုံးခုပေါ့နော်မီးသုံးခုဆိုဘာလဲဆိုတော့လောဘဒေါသ మోహ ဒီမီးသုံးခုကိုမြှင့်ရမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ normal living မှာဆိုရင်လူတွေကနေထိုင်နေတည်ဆုံးသွားတယ်နောက်ထပ်ဘဝအသစ်ဖြစ်စင်းဆိုတော့တန်တရာကြီးကိုကျမတို့ကနှိဒါဘဝဘောင်းများစွာကြော်ဖြတ်ခဲ့ရပါတယ်ဒါပေမဲ့ထေရဝါဒဗုဒ္ဓဘာသာတွေကကြတော့နော်ဒီအရဟံယဟန္တာဖြစ်ဖို့အတွက်ကိုသူက Nobel Path ကိုခေါ်တေချာလိုက်ပြီးတော့ဒီဟိုမရမယ်ဖို့ရမယ်နီလန်းတွေကိုကျင့်သုံးရမယ်နောက်ဆုံးမတ်ဖို့တွေအလန်းတက်မှတ်ဖြစ်သွားပြီးတဲ့အချိန်မှာနောက်ဆုံးဘဝအသစ်ထပ်မဖြစ်တော့တဲ့နိဗ္ဗာန်ကိုရောက်ရှိသွားမှာပေါ့နော်ဒီနိဗ္ဗာန်ရောက်ရှိခြင်းဒီပင်လေထေရဝါဒဗုဒ္ဓဘာသာဝင်တို့ရဲ့နောက်ဆုံးဟိုအန်တိုင်ဖြစ်ပါရဲ့ရှင်ဟုတ် next slide အဲ့တော့ဒီထေရဝါဒဗုဒ္ဓဘာသာမဖြစ်ခင်ဒီဗုဒ္ဓဘာသာဆိုတဲ့အခါမှာဗုဒ္ဓရဲ့ဟောပြောညွှန်ကြားခဲ့တဲ့စာပေတွေကိုပါဠိ text တွေနဲ့ဒါဟိုဟိုဒီလိုပဲမလဲပါဠိ text တွေနဲ့တေချာတက်ဟိုမှတ်တမ်းယူထားခဲ့လိုက်တယ်ပေါ့နော်မှတ်တမ်းယူထားလိုက်တဲ့အချိန်မှာပထမဆုံး first buddhist council ဖြစ်တဲ့အချိန်မှာဗုဒ္ဓတီချင်းတွေကိုနိကာယ5ခုပေါ့နော်နိကေ5ရက်ပေါ့နိကေ5ရက်နဲ့ဒါပထမဦးဆုံး collection ဖြစ်သွားတယ်အဲ့ဒါကိုဒီကနိကာယမိတိမနိကာယသမယုဌနိကာယအင်ဂုတ္တရနိကာယခௌဒကနိကာရဆိုပြီးတော့ဒီနိကာယ5ခုနဲ့ပိုင်းခြားသတ်မှတ်တယ်အဲ့လိုပဲဒီနိကာယအနေနဲ့၅ခုဖြစ်ပေမဲ့ပါဠိ canon ဒီ three paskas အနေနဲ့ဆိုလို့ရှိရင်တော့တိပိတကလို့ခေါ်တာပေါ့နော် winara pitaka သုတ္တဒါမို့သုတ္တန္တပိတကနောက်အဘိဓမ္မာပိတကဆိုပြီးတော့ဒီလိုမျိုးအပိုင်း၃ပိုင်း꿰ထားတယ်အဲ့တော့ဒီပါဠိ text ကိုပဲနိကာနိကေအနေနဲ့ဆိုရင်၅ရက်ပိတကအနေနဲ့ဆို၃ပုံပိုင်းခြားပြီးတော့ဗုဒ္ဓရဲ့ညတင်ကြားခဲ့သမျှတွေကိုကျမတို့ဗုဒ္ဓဘာသာတွေကမှတ်တမ်းယူထားတာဖြစ်ပါတယ်ရှင်။ဟုတ် next slide ဒီအဘိဓမ္မာဆိုလို့ကျမ်းကိုအဘိဓမ္မာပိဋကတ်ကြီးမှာပေါ့နော်အဘိဓမ္မာပိဋကတ်ကအဓိကကတော့သူက assistant of philosophy ပေါ့အဓိကအတွေးအခေါ်တွေရဲ့နောက်တစ်ခုကကျတော့ test တွေကိုနှစ်ခုပေါင်းစုထားတာပေါ့နော်အဲ့တော့ဒီပေါင်းစုထားတဲ့ test တွေကတကယ်တော့များသောအားဖြင့်ပါတယ်ဆိုတော့ question စိတ်ဖြာတတ်အောင်လို့ပေါ့ analysis တွေပါပဲအဲ့တော့analysis တွေဖြစ်တဲ့အတွက်ကြောင့်မို့လို့ဒီအဘိဓမ္မာပိဋကတ်ကြီးဟာတခြားသောပိဋကတ်တွေထဲဆိုင်ပို့ပြီးတော့ကျယ်ဝန်းနဲ့နတ်ရှိုင်းနဲ့အဲ့တော့အဘိဓမ္မာပိဋကတ်မှာပါတဲ့ခုနှစ်အုပ်ကဘာတွေလဲဆိုရင်ဓမ္မစင်ကနီဝိဘင်းဓာတုကထာဥက္ကလပညတ်ကထာဝိတ္ထုယမကပဋ္ဌံပေါ့နော်ဒီစာအုပ်ခုနှစ်အုပ်ဒီအဘိဓမ္မာရဲ့အဘိဓမ္မာပိဋကတ်မှာပါတဲ့အဓိကအနှစ်ချုပ်ဖြစ်တဲ့ဒီစာအုပ်ခုနှစ်အုပ်အကြောင်းပြောမယ်ဆိုလို့ရှိရင်ပထမဦးဆုံးကတော့ဒီအဘိဓမ္မထစင်္ဃဟဖြစ်ပေါ်လာပုံပေါ့နော်အဘိဓမ္မထစင်္ဃဟဖြစ်ပေါ်လာတယ်ဆိုပထမဦးဆုံးကအရှင်ဗုဒ္ဓဂောစသည်သူက commentary ရေးတယ်ဘာတွေရေးထားလဲဆိုသူရေးထားတဲ့ဟာမှာတိပိတကချူလန္ဒကနောက်ပြီးကြတော့မောရဝါဝါပိဝါဝါစီမဟာဒထနောက်ပြီးတိပိတကမဟာဓမ္မရခိတာနောက်တိပိတကချူလာဘိယနဲ့အဘိဓမ္မိကဂေါတထဆိုပြီးတော့သူကဒီ commentary ပေါ့ထီက၅ခုရေးတဲ့အခါမှာအဲ့ရေးပြီးတဲ့အပြင်ကသူကမဟာအထကထာကိုလည်းပြန်ပြီးတော့အတင်းချုပ်ပြီးတော့
ปาลีเนี่ยตัว translate โอเคดีอ่ะอาชีพพวกเราก็ได้ว่ามันคืออยู่นอกจากจะรอ3 test นี่เนี่ยทับอยู่เพื่อทาร์เลยแล้วส่วนอัตราตาลีนี้อัตราก็ทาร์เลยเราพูดจาเราเปลี่ยนชาติประการณ์อัตราก็ทาร์สูบอยู่ที่เพื่ออะไรเดี๋ยวเพื่ออะไรเดี๋ยวอาชีพพวกเราก็จะที่ถ้ามาอุตส่าห์ก็มันคือยี่อะไรเดี๋ยวที่เรื่องการมาบ้านเนาะแต่ยี่อะไรเดี๋ยวข้าจะรออาชีพอันนั้นนะนี่พี่เราตัวยี่เดี๋ยวหายเดี๋ยวมาจะช่วยหายอยู่ตัวอ่าโปรแกรมเลย ตัวทบอมมาตัวอะไรป่ะอะไรก็มาตัวเสียก็มาตัวตัวแบบมูราจิกาวเช่นอันนั้นนะถ้ายี่ว่าเลยเช่นอันนั้นนะยี่พี่ว่าเลยน้องมามาเนาะเช่นธรรมะป่าละเตรียมพี่ว่าอนุจิกาสุมูราจิกาวเอ็กซ์เพลนโลเดตจิกาวถ้ายี่เลยถ้ายี่พี่เลยอะค่ะมาตัวเบาว่าถ้ายี่เลยนี่ก็ที่มากันมาหาจิกาวว่าเช่นธรรมะป่าละถ้ายี่เดี๋ยวแบบเช่นธรรมะป่าละจะช่วยจะช่วยดอกเช่นพวกเราก็ใช่ก็มันคืออยู่ตัวทบอมตัวเรื่องจะมูรุเช่นอันนั้นเอาตัวทับพี่
scholar ဆိုတော့အရှင်အနုရုဒ္ဓပေါ့နော်သူကလည်းအဘိဓမ္မာကိုတေချာလေးလာနေတဲ့အဲဒါအရှင်ယဟန်တပါးပေါ့သူကသီရိလင်္ကာမှာပေါ်ထွန်းလာတယ်ပေါ်ထွန်းလာပြီးတော့သူကတော့အဓိကနာမည်ကြီးတဲ့အဘိဓမ္မာနဲ့ပတ်သက်တဲ့ commentary သုံးဖို့ပေါ့နော် commentary ဆိုတာထက်အနည်းပေါ့ဘယ်လိုပြောမလဲအကျဉ်းချုပ်ပြီးလုပ်ထားတာပေါ့ commentary တော့မဟုတ်ဘူးအကျဉ်းချုပ်ပြီးလုပ်ထားလိုက်တာအဲ့ဒါကဘာလဲဆိုတော့အဘိဓမ္မထသင်္ကဟာ compendium တော့အဘိဓမ္မာရဲ့ paramattha winature ကthe clarification of reality ဆိုရယ်စာအုပ်ရယ်နောက်တစ်ခုကကြတော့နာမရူပပြိစေတာပေါ့နော် analysis of mind and matter ဒီစာအုပ်သုံးကိုရေးတယ်အဲ့တော့အဘိဓမ္မထသင်္ကဟာရဲ့အစဒီဒီအရှင်နေတောက်လျှောက် commentary ရေးလာပြီးတော့အဘိဓမ္မာကိုထဲဝင်ဝင်လေ့လာကြရအောင်နေပြီးတော့အစပြုပြီးတော့သီရိလင်္ကာမှာအဘိဓမ္မထသင်္ကဟာရဲ့အစဖြစ်ပေါ်လာပါတယ်ဒီအဘိဓမ္မထသင်္ကဟာကိုတနည်းအားဖြင့်ဘယ်လိုလဲခေါ်သေးလဲဆိုတော့ that indispensable key to unlock the wisdom of Buddha teaching ဗုဒ္ဓရဲ့သင်ကြားခဲ့သမျှပို့ချခဲ့သမျှဒီဓမ္မတရားတွေကိုနားလည်ဖို့အတွက်အဓိကအသုံးပြုရတဲ့ key လို့ဒါအသုံးပြရတဲ့တော့လေးပေါ့နော်ဒီလိုမျိုးတင်စားထားတယ်ဘာဖြစ်လို့လဲဆိုတော့အရှင်အနုရုဒ္ဓရဲ့ effort တွေက a rare preservation ပေါ့နော် preserve လုပ်ထားတယ်ဆိုတာထိမ့်သိမ်းထားတယ်ပေါ့နော်အရင် Asian Indian အဘိဓမ္မာ scholar တွေရဲ့ technique တွေကိုလည်းသူကထိမ့်သိမ်းထားတဲ့အပြင်ကိုအရှင်မှာဆိုလို့ရှိရင်လည်းဒီ medieval ဆိုအလယ်ခေတ်နောက် modern ထေရဝါဒ Buddhism အထိကိုသူကစံပြီးတော့အကုန်လုံးပေါင်းကူတရားလေးလိုမျိုးဒါတိဆောက်ပေါင်းကူတရားလေးလိုမျိုးသူကဟိုပေါင်းကူတရားလေးလိုမျိုးဖြစ်နေတယ်အဘောနောအဘိဓမ္မာသင်္ကဟာတကယ်တမ်းကျတော့ဘာလဲဆိုတော့ဒီအဘိဓမ္မာကိုစတင်လေ့လာခြင်းနဲ့သူတော်တော်များများကဒီဟာကိုအရင်လေ့လာဒီအထူးသဖြင့်တော့ဒီအရှိတောင်အာရှဒေတာတွေမှာဆိုရင်အဘိဓမ္မာနဲ့ပတ်သက်ပြီးလေ့လာမယ်ဆိုရင်အဘိဓမ္မာသင်္ကဟာကိုစလေ့လာအဘိဓမ္မာသင်္ကဟာကိုစလေ့လာပြီးတော့မှကျန်တဲ့ခက်တဲ့စာရေးတွေပါဠိကန်တော်တွေကိုပြန်သွားရဲ commentary text တွေကိုပြန်ဖတ်တယ်ဆိုတော့သူကအဓိကပေါင်းကူးလေးဖြစ်နေတာပေါ့နော်အခုခေတ်မှာအဘိဓမ္မာကိုစလေ့လာရင်လည်းဒီအဘိဓမ္မာသင်္ကဟာကနေစလေ့လာရတယ်ဒါမှအရန်ခတ်တဲ့ရှေ့ရပါဠိကန်တော်တွေကိုနားလည်နိုင်အောင်နောက်ပြီးကြတော့အခုခေတ် modern အနေနဲ့လည်းနားလည်လို့ရအောင်ပေါ့အဲ့တော့အရှင်အနုရုဒ္ဓရဲ့ scale ကတကယ်တမ်းကျတော့အဘိဓမ္မာကို easy comprehension ပေါ့နော်သူ့ရဲ့စီစဉ်ထားတဲ့ပုံစံကနားလည်လွယ်တယ်နောက်တစ်ခုကကျတော့ standard ဖြစ်သွားတာပေါ့အဘိဓမ္မာလေ့လာမယ်ဆိုရင်ဒါတွေကိုအဓိကအခြေခံအနေနဲ့သိရပါမယ်ဆိုတဲ့ဟာမျိုးပေါ့အဲ့တော့ H standard ကဘယ်မှာအဓိက popular ဖြစ်နေလဲဆိုတော့ Theravada Buddhist country တွေပေါ့နော်အရှိတောင်အရှမှာရှိတဲ့ဒီ country တွေမှာအရန်ကို popular ဖြစ်နေအဲ့ဒီအတွက်ကြောင့်မို့လို့တကယ်တမ်းအဘိဓမ္မထသင်္ကဟာကိုဒါလေ့လာထားမယ်ဆိုရင်မြတ်စွာဘုရားဟောထားတဲ့အခြားသော great treasure store of Buddhist wisdom ပေါ့မြတ်စွာဘုရားရဲ့ဒီညာတော့အရာသူခေါ်ထားခဲ့တဲ့မြဓမ္မတွေကိုနားလည်ဖို့ဆိုလို့ရှိရင်အဘိဓမ္မထသင်္ကဟာကနေစတင်လေ့လာရမယ်ဆိုပြီးတော့အဲ့လိုမျိုးဖြစ်ပေါ်လာတာဖြစ်ပါတယ်ဟုတ်အဲ့တော့အဘိဓမ္မထသင်္ကဟာကမြန်မာနိုင်ငံမှာဆိုလို့ရှိရင်လက်တန်းလေးလို့ခေါ်တယ် little finger manual ပေါ့နော်အဲ့ဒီဟာကိုအုပ်ကိုအဓိကဟိုမြန်မာနိုင်ငံမှာအရန်ကိုအသုံးပြုရတယ်ပထမတစ်ခုကအဘိဓမ္မထသင်္ကဟာဗန်အရှင်ရိယအနုရုဒ္ဓပေါ့နော်ဒါအရှင်အနုရုဒ္ဓရေးတဲ့စာအုပ်နောက်နာမရူပပြိစေတာလည်းအရှင်အနုရုဒ္ဓပဲရေးတာဖြစ်ပါတယ်။နောက်ပရမတ္ထဝိနည်းချက်ကလည်းအရှင်အနုရုဒ္ဓပဲရေးတာဒီစာအုပ်တော့ကအရှင်အနုရုဒ္ဓရေးတဲ့စာအုပ်။နောက်တစ်ခုကကြတော့အဘိဓမ္မာဝါဒရအဲ့ဟာကကြတော့အရှင်ကြီးကဗုဒ္ဓတတဆိုတာတကယ်တမ်းကြတော့အရှင်အနုရုဒ္ဓလို့ဆိုတော့sorry အရှင်ကြီးကဗုဒ္ဓဂေါသရုံးနဲ့မှာတကယ် contemporary ဆိုဖြစ်ပြိုင်ပေါ်တဲ့ယဟန်အဲ့ယဟန်ရေးတဲ့စာအုပ်တစ်ခု။နောက်တစ်ခုကကြတော့ရူပဝိပါကဆိုတာကကြတော့လေဒီအရှင်ကြီးကဗုဒ္ဓတတရေးတာပဲအဲ့စာအုပ်ရဲ့။နောက်တစ်ခုကကြတော့ဗဒ္ဒန္တဓမ္မပလာဆိုတဲ့အရှင်ရေးတဲ့စัจချသံခေပသံခေပပေါ့အဲ့ဟာရဲ့နောက်တစ်ခုကကြတော့မောဟ
วิเศษดีอะไรจ้ารอชิมบารานาคาซาบายะนักวิจารอเคมาปะการานาอะไรชิมบารานาเคมาดาตีริลังกายะนักฟงโตอกาโรดีมยามาเซียโรยีเดบารานาสัตมะจอบิจอติปาลายีเดนามาชาราดีปะดีปะดีปะกะดีปะกะบ่ดีสตาวโกอูกาမြန်မာနိုင်ငံမှာအခုဆိုရင် leader finger manual ဆိုပြီးနာမည်ကြီးပြီးတော့ဒါအခု33နေကြရပေါ့နော်အဲ့တော့ဒီအဘိဓမ္မထသင်္ဃာနဲ့ပတ်သက်ပြီးတော့ refer လုပ်တဲ့ commentary ကိုပြန်ပြီးတော့ refer လုပ်တယ်ဆိုတော့အများသောအဖြစ်ဒီလိုကျမ်းကိုတွေနဲ့ပဲတော်တော်ပြီးတော့လေ့လာရတဲ့ဟာမှာအဓိကအဖြစ်တော့အဘိဓမ္မထသင်္ဃာထီကာပေါ့နော်အဲ့ဒါကတော့အရှင်ကြီးအချာရိယာဆိုတာစရီလန်ကာဒီ12ရာစုမှာရေးတာသူရဲ့ตัวดีมาเยี่ยบีว่าเรานอกทุกขาจ้ะเราอาชินยี่อ่ะสุมันกลาสามีสุดเลยอ่ะตัวจ้ะเราบาทัดบียี่ท่าเลยสุดอภิธรรมทัพวิบาวินีบอกวิบินดีฮาวเยี่ยเลยเยี่ยบีว่าตัวตอนนี้อาเพียงเลยดีวิบินเจ้าที่กาจอโลเลยขอเลย the famous commentary บอกเนาะไอ้ฮาวเลยเยี่ยบีว่านอกทุกขาจ้ะเราสังเกตบ้าวันยันนะดีฮาจ้ะเราบัดนะสัตว์มาจอดีบาลาดีบุนาบุริสมันเยี่ยเลยฮะมาวิจารอปรมัตถะဒီပဏိတိကလေဒီဆရာတော်ရေးတာနောက်အင်ကရတိကဒါကြတော့ဝိမလဆရာတော်ရေးတာနောက်တစ်ခုကကြတော့နဗန်နိဒတိကဆိုရဲအိန္ဒိယစကောလာဓမ္မနန္ဒကိုစံပြီးဆိုရဲသူရေးတဲ့ဒီစာအုပ်တွေပေါ့နော်ဒီစာအုပ်တွေကို refer လုပ်ပြီးတော့အဘိဓမ္မထသင်္ကဟာနဲ့ကိုထပ်ပြီးတော့ commentary ရေးထားတဲ့ဟာကိုဒါလေ့လာကြရတယ်ပေါ့နော်ဟုတ် now slide အဲ့တော့ဒီအဘိဓမ္မထသင်္ကဟာရဲ့outline ပေါ့เนาะသူ့ရဲ့စင်ထားတဲ့ပုံစံလေးပေါ့အဘိဓမ္မထသင်္ကဟာဆိုတာတကယ်တမ်းတော့ chapter 6ခုပါတယ်ဒါကျမတို့အားလုံးသင်ယူခဲ့ကြဘူးလေသူကအဓိကတော့ပရမထတရား4ပါးကိုအဓိကထားပြီးတော့ဟောတာပဲအဲစိတ်စေတသိက်ယုတ်နိဗ္ဗာန်ပေါ့เนาะဒီမှာ consciousness စိတ်က matter factor စေတသိက်က matter रूप and နိဗ္ဗာန်အဲ့တော့ပထမဦးဆုံးဆိုလို့ရှိရင်စိတ်ပိုင်းပြီးရင်စေတသိက်ပိုင်းပြီးရင်ပကိန်းပိုင်းစိတ်ရှင်စေတသိက်ရှင်လေပြီးွားလို့ရှိရင် connective process ကကြတော့ဝီထီပေါ့ဝီထီစိတ်ဖြစ်စင်နေအကြောင်းပြီးွားလို့ရှိရင်ဘုံပိုင်းအဲ့ဒါကြတော့ process free flow ဒီ traditional buddhist cosmology လို့လည်းခေါ်ပါတယ်နောက်တစ်ခုကြတော့ရုပ်ပိုင်း commodity or matter ပြီးွားတော့ commodity or category ဆိုတာကြတမုတ်စီပိုင်းပြီးတော့ပစ္စည်းပိုင်း quantity or conditionality နောက်တစ်ခုကကမ္မထံပိုင်းဆိုပြီးတော့ဒီလိုမျိုးလေ့လာတယ်အဲ့တော့မြန်မာနိုင်ငံမှာဒီအဘိဓမ္မာဘယ်လိုလို့ပေါ်လာလဲဆိုပထမဦးဆုံးပြောရမယ်ဆိုတော့အရှင်မနုဟာဟောနော်ဒီဘယင်းဘယင်က तू อ่ะဘယင်းမနူဟာ17ရာစုမှာဗုဒ္ဓဘာသာဘုန်းကြီးတွေကိုတိပိတကတွေဘာတွေကောင်းကောင်းနှံ့နှံ့ဆက်ဆက်ကျွမ်းကျင်တဲ့ဘုန်းကြီးတွေကို तू อ่ะသုခနာဘူမိမှာ तू အနေနဲ့ဒါဟိုကိုးခွယ်နေစိတ်ကတ်တာပေါ့နော်အဲ့ဒါကိုအရှင်အနောထာဒီဘယင်အနောထာကနေပြီးတော့17ရာစုမှာပဲ तू อ่ะအရှင်မနူဟာဆီကနေပြီးတော့တိပိတကစာအုပ်တွေရောဘာတွေရော तू အကုန်လုံးယူပြီးတော့နောက်တစ်ခါဒီသူကနာဘူမီယာစာအုပ်တွေမကောက်ဘူးသီရိလင်္ကာစာအုပ်တွေပါသူတွားယူပြီးတော့သူကအဲ့မှာဆပြီးတော့ library တစ်ခုတည်ထောင်ခဲ့တယ်အဲ့တော့သူကစာအုပ်ဆုံးကနဦးဆပြီးတည်ထောင်တာဖြစ်တဲ့အတွက်ကြောင့်မလို့အဘိဓမ္မာအကြောင်းတော့ဒီကင်းနေရတေချာအဲ့လောက်ကြီးကြဲကြဲမြဲမြဲဖြစ်အောင်မလုပ်နိုင်ခဲ့သေးဘူးနောက်အရှင်ဒီကင်းနရပတိစီသူပေါ့နရပတိစီသူမင်းလက်ထက်မှာကျတော့အဘိဓမ္မာကဆပြီးတော့မြန်မာနိုင်ငံမှာ popular ဖြစ်လာတယ်လို့ပြောလို့ရတယ်နောက်ကြဆောင်မင်းလက်ထက်မှာကျတော့ပကံမလူတွေကလူတွေအဘိဓမ္မာကိုလေ့လာတဲ့သူတွေမဟုတ်ဘူးတာမန်သူတွေကပါဒီအဘိဓမ္မာဆိုတာဘာလဲဆိုတာကိုစပြီးတော့စိတ်ဝင်စားလာကြပြီဖြစ်ပါတယ်ဒီပင်ရခေရောက်သွားတဲ့အချိန်မှာကျတော့အဘိဓမ္မာကိုဆက်လက်ပြီးတော့လေ့လာတာဒီကြည်ကြည်ပြန့်ပြန့်ဖြစ်လာတယ်အင်းဝခေမှာကျတော့အဘိဓမ္မာလုံးဝလုံးဝကိုဟိုပြောမယ်ဆိုလို့ရှိရင်ဖူးပွင့်လာတယ်ဆိုတဲ့အဓိပ္ပာယ်မျိုးတင်စားရလောက်အောင်ကိုအဘိဓမ္မာနဲ့ပတ်သက်ဘာလို့လဲဆိုတော့အင်းဝမင်းဘယင်တွေကသူနဲ့စကားပြောမယ်ဆိုရင်အဘိဓမ္မာကိုသိမှရမယ်အဘိဓမ္မာမသိရင်ကိုตู่เนี่ยဆိုရင်လူရမတွင်းတော့တဲ့ပုံစံတော့အထီကိုဒီအဘိဓမ္မာညတနိုးထားတဲ့အတွက်ကြောင့်မဟုတ်လို့အဘိဓမ္မာအဲ့အချိန်အင်းဝခင်မှာတော်တော်ကြီးကိုအာမြန်မာတနိုင်ငံလုံးမှာအတေချာကျေပြန့်တကျပြန့်ပြန့်တင်ယူလာကြတယ်နောက်ဒီအင်းဝခင်မှာပဲနရပတိမင်းလက်ထံမှာကြတော့ထေရအရိယာကော်မန်ထရီပေါ့နော်ဝီဘင်းဝိဘာဝင်ဒီပုံမှာကော်မန်ထရီထပ်ပြီးတော့တော့ရေးလိုက်ပြီးဒါကိုကြည့်ချင်းအပြင်အဘိဓမ္မာအင်းဝခင်မှာပို့ပြီးတော့ကျေကျေပြန့်ပြန့်ဖြစ်လာတယ်ဆိုတော့သိနိုင်တယ်။နောက်ကာလွန်မင်းလက်ထံမှာကြတော့ပထမပြန်ဆောင်ပွဲတွေကိုကျင်းပလာတယ်။အဲ့မှာပထမပြန်ဆောင်ပွဲတွေကျင်းပတဲ့အတွက်အဘိဓမ္မာကမတင်မဖြစ်တင်ရတဲ့ဘာသာရပ်တစ်ခုဖြစ်လာတယ်။ကုန်းမောင်ခင်မှာကြတော့ဒီဖုံးတော်ကြီးတင်ဆောင်ပွဲတွေ
ไอ้หาริวเตชะจิ้นบ่าได้ด้วยจังหมูโลสลับพี่รออภิธรรมโอ้မြန်မာနိုင်ငံမှာတဲ့ပြတ်မှုပြန်ပွားလာဖို့အတွက်ဖြစ်လာတယ်။နောက်မင်းတို့မင်းလက်ထက်မှာဆိုလို့ရှိရင်ဒီပါဠိတိပိတကကိုလေ့လာနေတဲ့တန်ဃာတော့အပေါင်း6000လောက်ရှိတယ်မန္တလေးမှာ။နောက်ဗဇင်ကဘလောက်တောင်မှဒီပါဠိတွေတိပိတကတွေဒီအဘိဓမ္မာတွေကိုမြန်လို့လဲဆိုလို့ရှိရင်ဒါကိုသင်နိုင်တဲ့ဆရာမတွေ highest title ဖြစ်တဲ့ Raja Guru ဆိုတဲ့ဘွဲတော်တွေကိုအနှင်းနဲ့အထီးပေါ့နော်အဲ့လိုအားဖြင့်မြန်မာနိုင်ငံမှာဒီအဘိဓမ္မာဆိုတာကြီးကကောင်းကောင်းသိလာတယ်အဲ့တော့အဘိဓမ္မာကိုဘုန်းကြီးကျောင်းတွေမှာသင်ယူတဲ့ပုံစံကဘယ်လိုမျိုးဖြစ်လဲဆိုတော့အဘိဓမ္မာကိုပထမဦးဆုံးသင်မယ်ဆိုရင်သင်္ချိုကိုအလွတ်ချက်အလွတ်ဖြေရတဲ့ဒီလိုပုံစံမျိုးပေါ့သင်္ချိုကိုလုံးဝကြည်ကြည်နဲ့နဲ့ရနေအောင်လုပ်ရတယ်ပြီးတော့မှအဲ့သင်္ချိုရဲ့အဓိပ္ပာယ်တွေကိုနေစရဆိုတဲ့စာအုပ်တွေကနေပြီးတော့တစ်ခါပြန်ပြီးတော့ကြည့်ရတယ် translation တွေဒီဘာသာတွေပေါ့နော်ဒီ salon ကဘာအဓိပ္ပာယ်ဒါကဘာစသဖြင့်သိရနောက်တစ်ခုကြတော့ဒီကျောင်းကဒီလိုမျိုးတင်းချော်တွေတင်ယူပြီးွားတဲ့အခါမှာ commentary ဖြစ်တဲ့ဝိပါဝိနီတိကာပေါ့ထိကားကျော်ဒီထိကားကျော်ကိုဆက်လေ့လာရတယ်အဲ့ဒါကအဓိကအားဖြင့်တော့ ordinary level ပဲရှိပါတယ်နောက် advanced level ရောက်သွားတဲ့အခါမှာကျတော့ original Pali text တွေနဲ့သူတို့ရဲ့ commentary တွေကိုပါဆက်ပြီးတော့လေ့လာရတယ်ဒီလိုနည်းအားဖြင့်မြန်မာနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာဘုန်းကြီးတွေဟာအဘိဓမ္မာနဲ့ပတ်သက်ပြီးတော့နှံ့ဆကြမ်းကျင်လာတယ်နောက်အဘိဓမ္မထသင်္ကန်းဟာစစချင်းမှာသူတို့တင်ယူရတာဖြစ်ဒီအတွက်ကြောင့်မို့လို့အဘိဓမ္မာဆိုတဲ့တင်ယူခြင်းမှာလေတကယ်အဓိကတင်ယူရတဲ့ဇက်ကောင်အနေနဲ့ဖြစ်လာရဲပေါ့နော်ဟုတ်ကဲ့နောက်အဲ့တော့အဘိဓမ္မာကိုဘုန်းကြီးတွေနဲ့မကဘဲနဲ့တိလရှင်တွေနဲ့တာမန်ပြည်သူတွေလည်းလေ့လာလို့ရအောင်ဆိုပြီးတော့မြန်မာနိုင်ငံမှာသာသနာရေးဝင်ကြီးဌာနကနေပြီးတော့အဘိဓမ္မာဆောင်မှုပွဲတွေကိုနှစ်ဆင်ကျင်းပပေးတယ်ဒီအဘိဓမ္မာနဲ့ပတ်သက်တဲ့ training တွေမှာတော့အဘိဓမ္မာ basic level ပေါ့နော်သူ့ရိုးရိုးပေါ့အဘိဓမ္မာရိုးရိုးလို့ခေါ်တယ်နောက်ဂုံလူဆောင်အဘိဓမ္မာ advanced level ဆိုပြီးတော့အဲ့တော့ဒီ curriculum တွေကတော့သူကအဘိဓမ္မထသင်္ကဟာကိုပဲအဘိဓမ္မာရိုးရိုးမှာသင်ရတာအဘိဓမ္မာဒီ advanced level မှာကျတော့ဒီဃာကျော်လို့ခေါ်တဲ့အဘိဓမ္မထဝိပါဝင်လို့သင်ရတာဖြစ်ပါတယ်သူကတော့အဲ့တော့ဒီလိုမျိုးသင်တဲ့အခါမှာနှစ်တိုင်းမှာ level 3ခုစလုံးကိုတစ်ထိုင်တည်းဖြည့်ခြင်းနဲ့ရတယ်တစ် level ချင်းစီတစ်နှစ်ချင်းစီဖြည့်ခြင်းနဲ့ရတယ်ကိုသင်ပြသလိုနှစ်သက်သလိုလေ့လာပြီးတော့ဖြည့်ဆို့ဖို့အတွက်ကို flexibility ရအောင်လုပ်ထားပေးပါတယ်နောက်တစ်ခုကကျတော့ဒီဝိပါဝင်ဒီပေါ့နော်ဒီဃာကျော်ဝိပင်းပေါ့သူကကြတော့တကယ်တော့ဗာလဲဆိုတော့ commentary ရောအဘိဓမ္မထသင်္ကဟာအဘိဓမ္မထသင်္ကဟာပေါ်မှာထပ်ပြီးတော့ဒီဃာဖွင့်ထားတာပေါ့နော်အဲ့တော့ဒီဃာကျော်ကိုဟိုးအရင်ခစ်တည်တဲ့ကိုကမြန်မာဘုန်းကြီးတွေဟာလေ့လာခဲ့ကြတာဖြစ်ပြီးတော့ဒီ text commentary တွေကိုပါဠိနဲ့ပဲဖြစ်ဖြစ်ဗာပဲဖြစ်ဖြစ် Buddhist monk တွေကတေးတေးချာချာ easy access ရအောင်လို့ကိုသူတို့ကဟိုတင်ယူတင်ပေးခဲ့ကြတယ်တင်ယူခဲ့ကြတယ်ပေါ့နော်အဲ့ကုန်းပေါင်ခင်မှာကြတော့ဒီဝီဘင်းနဲ့ပတ်သက်ပြီးတော့ဒီဝီဘင်းမှာတချို့ဟာတွေကမှန်တချို့ဟာတွေကမှားတယ်ဒီလိုမျိုးမပြန်သင်ဘူးဒီလိုမျိုးပြန်သင်စသဖြင့်ဒီလိုမျိုး criticize လုပ်တဲ့ဟာတွေအဘိဓမ္မာ scholar တွေအများကြီးပေါ်ပေါက်လာပါတယ်ဟုတ် next slide အဲ့တော့ဒီ parameter deepening ဆိုတာကကြတော့ဒီဝီဘင်းကြောင့်ပြန်ပြီးတော့ဝေဘန်နဲ့အနေနဲ့ပေါ်လာတာပေါ့အဲ့ဒါ1898ခုနှစ်မှာလယ်ဒီဆရာတော်ကပရမထဒီပနီကိုရေးတယ်ပရမထဒီပနီဆိုတာလည်းတကယ်တော့ commentary ပဲအဘိဓမ္မထသင်္ကဟာကိုထပ်ပြီးတော့ဒီကရေးရပဲသူကကျတော့အဲ့မှာဘာတွေထပ်ဆရာတော်ကြီးကဘာတွေထပ်ပြီးရေးထားလဲဆိုဒီ general information of the text ဆိုဒီစာရရဲ့အဓိက general information တကယ်ရေးဘူးရအားဖြင့်အကြောင်းအချင်းရာတွေကဘာတွေဖြစ်တယ်တကယ်ဒီစကားလုံးရဲ့အဓိပ္ပာယ်အမှန်ကဘာဖြစ်ပါတယ်ဆိုတာကိုပြောတဲ့အပြင်ကိုအဘိဓမ္မထ commentary တွေမှာရှိတဲ့တချို့တော့အမှားတွေဒီအထူးသဖြင့်တော့ Weaving Channel မှာရှိတဲ့တချို့အမှားတွေကိုလည်းထောက်ပြနိုင်ခဲ့တယ်။အဲ့နောက်ပြီးဒီ Parameter Deepening ကိုထပ်ပြီးတော့သူကရှင်းပြတဲ့ဟိုဘယ်လိုပြောမလဲ sub commentary ပေါ့အဲ့ sub commentary တခုကိုအနု deepening လို့ခေါ်တဲ့ဟာကိုထပ်ပြီးတော့ရေးတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ Parameter Deepening ကိုအဲ့ထဲမှာသူထည့်ထားတဲ့သူ့ရဲ့ innovation တွေကိုဆက်ပြီးတော့ရှင်းပြလို့ရအောင်လို့အဲ့တော့ဒီဝိပါဝိနီပေါ့နော် advocate တွေပေါ့သူတို့ရေးခဲ့တဲ့ commentary တွေကဘာတွေရှိလဲဆိုရင် Angora Dika နောက်မဟာအတုလဒီက Pramatha Vijodani နောက် Abhidhammatha Vipawini Yojana နောက် Abhidhammatha Singha Vinaythara ဆိုပြီးတော့ဒီဆရာတော်တွေအသီးသီးပေါ့နော်ရေးခဲ့ကြတယ်အဲ့တော့ဒီအဘိဓမ္မာမြန်မာနိုင်ငံမှာအခုလိုမျိုးကြီးမားကျယ်ပြန့်လာတဲ့အပြင်ကိုဒီသာသနာရေးမှာမကဘဲနဲ့လူတွေရဲ့တရားစီရင်ရေးမှာပါအဘိဓမ္မာကိုအထူးကိုအလေးအမြတ်ထားပြီးတော့ထည့်သွင်းခဲ့တယ်ဘယ်လိုမျိုးထည့်သွင်းလဲဆိုတော့ဒီရာဇဝတ်သားတွေမျက်မြင်သက်သေတွေအနေနဲ့ဒီအဘိဓမ္မာပိဋကတ်ထဲကတစ်ခုခုအပေါ်မှာသူကတန်းချိန်ရတာမျိုးပေါ့နော်သူတို့ပြောတဲ့ဇာတ်ကားတွေဒီအမှန်ကိုပဲသူတို့
ဖြေပါမယ်ဆိုတာမျိုးအဘိဓမ္မာကိုတိုင်တယ်ပြီးတော့အဲ့တော့အဘိဓမ္မာကဒီလောက်အထီကိုမြန်မာနိုင်ငံမှာလေးလေးစားစားနဲ့နေရာပေးခြင်းခံရပါတယ်လို့ပြောရင်းနဲ့ငါပြောတာကိုညီကုန်းချုပ်ပါတယ်နောက်ဆက်ပြီးတော့ပြောမှာကတော့မတ်ပီလုံဖြစ်ပါရဲ့ရှင်ဟုတ်ကဲ့ကျမတော့နန်းဆန်ဆန်လေးခေါ်တဲ့ပီလုံဖြစ်ပါတယ်အဖွဲ6ရက်ကိုစားဆက်လက်ပြီးတင်ပြမှာကတော့ the key issue with the Abhidhamma Pitaka Abhidhamma Pitaka နဲ့ပတ်သက်ပြီးအဓိကပြဿနာအနေနဲ့ပြောရမယ်ဆိုရှင် Abhidhamma ရဲ့နိမိတ်တရားတွေဟာအရင်ကျက်ပြတ်များပြားလွန်းတာဖြစ်ပြီးမှနက်နက်နဲ့တွေးခေါ်ရတဲ့ပိုင်းတွေပါဝင်တာဖြစ်တယ် Abhidhamma Pitaka ကိုတော့လေ့လာတာပဲဖြစ်ဖြစ်ပြင်လာပဲဖြစ်ဖြစ်ထက်ခဲပါလေ။တာမန်လူတယောက်အနေနဲ့ဆိုလို့ရှိရင်အဘိဓမ္မာထတင်ကဟတာမရှိခဲ့ဘူးဆိုလို့ရှိရင်အဘိဓမ္မာပိတကတ်ကိုတည်ယူလေလာဖို့မလွယ်ကူပါဘူး။အလွန်ကြီးကိုပဲခက်ခဲမှာဖြစ်ပါတယ်။ထေရဝါဒဗုဒ္ဓဘာသာတွင်ဆင့်ကဲဆင့်ကဲပြောင်းလဲလာတဲ့အချိန်မှာတိတိချာချာပိတိတတအချင်းချုပ်ထားတဲ့အဘိဓမ္မာကိုလိုအပ်လာ။ဒီလိုလိုအပ်ချက်တွေကြောင့်အဘိဓမ္မာကိုဘယ်လိုလေလာရင်ကောင်းဆုံးဖြစ်မလဲဆိုပြီးမှဆွေးနွေးလာကြ။အချင်းချုပ်တွေကိုလည်းထုတ်လာကြတယ်။ဒါကတော့အဘိဓမ္မာတင်ကဏီဖြစ်ပေါ်လာစေတဲ့မူလအစပဲဖြစ်ပါတယ်။ဒါပေမဲ့အရှင်နုရတာမတိုင်ခင်မှာဘဒုကမှဒီ systematically ကြာကြာတိတိချာချာမထောက်နိုင်ခဲ့ပါဘူးအရင်သိစိတ်တာဖြစ်တဲ့ကရိယာပိချာဆိုတော့တက်တက်ကွက်ကွက်မြင်အောင်ဘဒုကမှ outline မထောက်နိုင်ခဲ့ဒါကတော့အဘိဓမ္မာပိတ္တကမှာဖြစ်ပေါ်နေတဲ့ key issue ပဲဖြစ်ပါတယ်ဒီလိုဖြစ်ပေါ်နေတဲ့ပြဿနာတွေကိုအရှင်နုရတာဟာဘယ်လိုဖြေရှင်းခဲ့တယ်လဲဆိုလို့ရှင်အဘိဓမ္မာ task and for house and bus as preservations and innovations ဆိုပြီးမှာအဘိဓမ္မာတင်ဟာထိန်းသိမ်းခြင်းနဲ့စံသစ်တည်ထွင်ခြင်းမှာ preservation အရှင်လောက်တာဟာဆိုရှင်ရှေးရခင်ကအဘိဓမ္မာပညာရှင်တွေရေးသားထားပြီးစင့်ကဲဆက်ခံလာခဲ့တဲ့အရာတွေကိုလည်းမမြင်ញမ်းခဲ့ဘူးမထုံနှုတ်ဘူးမထည့်ရေးခဲ့ပါဘူးပိဋကတ်တွေကနေမြင်ញမ်းထုံနှုတ်ရေးထားတာဖြစ်တဲ့အတွက်အဘိဓမ္မာရဲ့အနစ်တာရဝိတေသနဲ့စာတာထုံနှုတ်တွေကိုထိန်းသိမ်းနိုင်ခဲ့တာလည်းဖြစ်ပါတယ် preservation လို့ခေါ်တဲ့ထိန်းသိမ်းဆောက်ရှောက်ခြင်းဖြစ်တယ် innovation မှာဆိုလို့ရှင်အရှင်နုရတာဟာအဘိဓမ္မာပိတကတ်ကိုမြင်ញမ်းထုံးလုပ်ခဲ့တယ်အဘိဓမ္မာကိုရှင်းရှင်းလင်းလင်းနဲ့လူတွေနားလည်အောင်နောက်ဆုံးကမ္မထမ်းကျင့်စဉ်တွေအထစ်ကိုနက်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 တိတွားနိုင်အောင်တရားကိုချင့်ကြအားထုတ်နိုင်အတွက် commentary များကိုလည်းစူးစိနိုင်ခဲ့တာဟာအဘိဓမ္မာတင်ရဟကိုနားလည်သဘောပေါက်ခြင်းမှန်ကန်စွာလေ့လာခြင်းကိုအထောက်အကူပြုစေခဲ့ခြင်းက innovation ဖြစ်ပါတယ်ဒီ preservation နဲ့ innovation ဟာအရေးပါအရာရောက်ခဲ့တယ်။နားလည်အရေးပါအရာရောက်ခဲ့တယ်။စဒါကြောင့်မို့စတင်လေ့လာသူတွေများပြားလာတယ်။လေ့လာဖြစ်လာကြပါတယ်။ When a shinuroda practicals a bit of talk ကနအရှင်နုဒါရဲ့စာတွေနဲ့လက်တွေ့ပေါင်းစပ်နိုင်တာကလက်တွေ့ချမှုကိုဖော်ဆောင်တယ်။ Next slide ရပါပြီ။ Next slide ရမယ်။Next slide. ဟုတ်ရွှေ့တာရွှေ့ရွှေ့ပြီလေပေါ်ပြီလားရွှေ့ဦးခင်နော်အမရလာထင့်နေလားပေါ်ပြီလားပေါ်ပြီလားပေါ်ပြီလားဘယ်လိုမှအော်ဒီဘက်ကရက်နေရထင်တယ်နေလည်းခဏလေးပြန်လောက်လိုက်မပြန်လောက်လဲမဟုတ်ရပြီလားမပြီလို့ရပြီလားမရဘူးမပေါ်လာသေးဘူးမပြီလို့ရလားမရသေးဘူးရှင်ရပြီဟာဟာဟာရှင်နုရတာနဲ့စာတွေ့တယ်ကလက်တွေ့နဲ့ပတ်သက်နိုင်တဲ့ဒါလက်တွေ့ချမှုကိုဖော်ဆောင်နိုင်ခဲ့တယ်ဘေကုဘောတိရဲ့အဆိုအရအဘိဓမ္မာမိတင်ကဟာကိုရေးထားတဲ့နေရာမှာအဘိဓမ္မာပြတ်တက်ဆက်လိုက်ပါရှင်အနေနဲ့လေးချမ်းကိုပဲအုံပြုတ်ခဲ့တာဖြစ်ပါတယ်ဒါတွေကအဘိဓမ္မာတင်ကဏီဝိပင်ပဋ္ဌာန်းနဲ့ပက္ခလပညာတို့ဟာရှေ့ဆက်လိုက်ပဲရှိသေးတယ်ဟုတ်ပါတယ်ဟုတ်တယ်နာရှေ့ဆက်လိုက်ပဲရှိသေးတယ်ဒီမှာဘုရားဟာဆိုရင်စိတ်စေတသိယုတ်နိဗ္ဗာန်ပညာ၅ပါးဆို၅ပါးပါဝင်တဲ့လေးချမ်းကိုဒါအုံပြုတ်ခဲ့တာဖြစ်တယ်အဘိဓမ္မာတင်ကဟာဆိုရင်အရေးကြီးတဲ့အချက်တွေကိုစစ်ဆီးထားနိုင်ရုံနဲ့မကပဲနဲ့အရှင်ဗုဒ္ဓဘောဆာရဲ့ဝိတုပ္ပိမကံစစ်စင်ကိုပါထည့်သွင်းခဲ့တဲ့အတွက်စာတွင်းနဲ့လက်တွေ့ကိုပေါင်းစပ်နိုင်ခဲ့တယ်။
အရှင်နုလောက်တာဟာဆိုအသေးစိတ်ခွဲခြားစိတ်ပြန်နိုင်ပြီဘယ်အပိုင်းကိုဖဲ့တွင်ထားတယ်ဘယ်အပိုင်းကိုတော့ထုတ်နှုတ်ထားတယ်ဆိုတာကိုကြည့်ခြင်းအဖြစ်အပိဓမ္မာတင်ကဟဘုံမူအဓိကကြတယ်ဆိုတာကိုလည်းသိရှိနိုင်တယ်ပုံမှန်ထေရဝါဒဂျန်ကန်နဲ့အရှင်နုလောက်တာရဲ့လက်တွေ့ကြတဲ့အပိဓမ္မာဂျန်ကန်ဟာမတူဘူးပဲအနည်းငယ်ကွဲပြားမှာဖြစ်ပါတယ်စာတွေ့နဲ့လက်တွေ့ပေါင်းစပ်ကိုဖဲ့လို့လူကြိုက်များလာတယ်ကမ္မထမ်းကျင့်စဉ်များကိုလည်းဓမ္မတိတ်ခံကြကြဆင်ခြင်ပွားများနိုင်ပါတယ်အရှင်နုလောက်တာရဲ့ဂျန်ကန်ကတော့ရှင် next slide the popularity of abhidhamma sangaha abhidhamma tangaha ရဲ့ကြော်ကြားမှုဘလောက်ထိကြော်ကြားလာခဲ့တယ်လဲဆိုဘယ်ခုလောဘိက္ခုဘောဓိမှာဖော်ပြထားတာကဘိဓမ္မာမှာတုံးထားတဲ့ comprehensive philosophy တွေးခေါ်မှုတာအရန်ကိုစနစ်ကျလွန်းနေဥပမာအားဖြင့်စိတ်ပြီးလို့ရှင်စေတသိပကိန်ဒီလိုစနစ်တကျရေးထားတာဖြစ်တဲ့အတွက်ဘိဓမ္မာကျမ်းဂန်ကိုလေ့လာဖို့တိတတ်မဟုတ်ပဲအခြားကျမ်းဂန်တွေလေ့လာဖို့အတွက်လည်းအများကြီးထောက်ကူအသုံးပြုနိုင်ပါတယ်အရှင်နုလောက်တာရဲ့လက်ဆဲစာဥပ္ပါဆိုလို့ရှိရင်ကမ္မထမ်းပိုင်းတရားအာထုတ်တဲ့နေရာမှာရရှိလာတဲ့ဖြစ်စဉ်တွေကိုအသေးစိတ်တိစောက်ထားတာဖြစ်တဲ့အချင်းချုပ်ပြောရမယ်ဆိုရင်ဒီကနေပြီးတော့အမျိုးမျိုးတဲ့ဝိပဿနာရှုနည်းဓမ္မတိကိုတည်ထောင်နည်းတွေကိုပါဝိပဿနာတရားအာထုတ်နည်းတွေကိုပါလေ့လာနိုင်တယ်ဒီဟာတွေကတော့ဝိတ္တုတိမတ္တထံအနေကောက်လုပ်ခဲ့တာဖြစ်ပါတယ်ဒီလိုလက်တွေ့တုံချပြီးလက်တွေ့ဆန်းစစ်လို့ရတဲ့အတွက်ထင်ပေါ်ကျော်ကြားလာတယ်နောက်တစ်ခုကတော့နားလည်လွယ်တယ်မမိလွယ်မမိရလွယ်တာဟာလေသူတပားကိုပြန်ပြီးဖြန့်ဝေဖို့အတွက်လက်ကူတတ်တယ်မမိဖို့လွယ်ပြီးဖြန့်ဖို့လွယ်တာကလေအဘိဓမ္မာသင်္ကဟာကိုပို့ပြီးမှကြော်ကြားစေတယ်အာတာချက်လည်းဖြစ်ပါတယ် next slide အဘိဓမ္မာအဘိဓမ္မာ next slide ရောက်ပြီနော်အဘိဓမ္မာဆိုတာအဘိဓမ္မာဟာစိတ်ရဲ့တပားကပေါ်တပါဝါလို့ဆောင်မိများကိုအသေးစိတ်ဖော်ပြထားတယ်အရိယာတစ္ဆာလေးပါလို့တည်ကြတယ်အမြင့်ဆုံးစัจ java အမှန်တရားတွေအပေါင်းအမှန်တရားများကိုဖော်ပြပြီးစိတ်နဲ့ရုပ်ကိုခွဲခြားစိတ်ပြထားတာလည်းဖြစ်ပါတယ်ဝိတ္တိမက်ကဝိတ္တိမက်ကဆိုတာအရိယာမက်တုံးပါနဲ့စိတ်နဲ့ရုပ်ကိုစင်ကြယ်စေခြင်းဖြစ်တယ်ထူးခြားပြောင်းရောက်တဲ့ဒုက္ခပါချုံနဲ့မနောဆိုတာရောက်လာပါဝင်တယ်တိလကိုစောက်တည်စေတယ်ဓမ္မတိကိုကမထမ်းကိုပွားများစေခြင်းတို့ကိုဖော်ပြပါကိုယ်နဲ့စိတ်ကိုဖြုတ်စင်စေပြီးကောင်းကိုယ်နဲ့ပညာအားလုံးကိုလည်းဦးဆောင်စေပါတယ်အဘိဓမ္မာနဲ့ဝိတ္တုတိကိုလေ့လာမယ်ဆိုရင်အဘိဓမ္မာကဗုဒ္ဓရဲ့အဆုံးမိတ်ဟောကြားချက်လူတွေတယောက်ပြည့်ခြင်းဖြစ်ပြီးဝိတ္တုတိမက်ကတော့ကိုယ်နဲ့စိတ်ကိုတန့်စင်စေပညာကိုပွားစေပါအဘိဓမ္မထသံဃာအံဝိသုတိမက်ကအဘိဓမ္မာတင်ကဟနဲ့ဝိတ္တုတိမက်ကအဘိဓမ္မာတင်ကဟရဲ့အနိတာရကလည်းကျမတို့ပါဝင်ပညာရှင်များစွာပဲဗုဒ္ဓရဲ့မရှိမဖြစ်လိုအပ်တဲ့ဒိနာတော်များကိုတင်ပြခြင်းဖြစ်တဲ့ပရမတ္ထတရားလေးပါကိုချီးခံထားတာဖြစ်ပါတယ်။ဝိတ္တိမက်ကရဲ့အနိတာရကတော့မက်လန်ဆန်ပြင်းချအာထုတ်မယ်ဆိုရင်မြင့်ချအလုံးကိုတန့်ရှင်းစင်ကြယ်စေတယ်။မိဓမ္မာဟာဆိုရင်ဗုဒ္ဓမြတ်စွာဘုရားရဲ့တရားတော်များကိုမံကန်ပြီးစစ်စစ်ဆက်ဆက်နားလည်ဖို့အတွက်လိုအပ်ယုံတင်မကဝိတ္တုတိမက်လို့ခေါ်တဲ့တန့်စင်မှုလမ်းစဉ်ကိုလည်းတည်ရှိဖို့အရေးကြီးပါတယ်အဘိဓမ္မာနဲ့ဝိတ္တုတိမက်ကိုလေ့လာတဲ့အခါမှာဘယ်ဟာကတမထဘယ်ဟာကဝိပဿနာဆိုပြီးခွဲခြားပြီးသိမြင်နိုင်အောင်လေ့လာဖို့လည်းလိုပါတယ်အဘိဓမ္မာ knowledge to end the suffering အဘိဓမ္မာကရတဲ့ပညာနဲ့ဆင်းရဲဒုက္ခကိုမြင်စေတယ်။အဘိဓမ္မာတင်ကဟဟာဆိုရင်ကမ္မထမ်းပိုင်း chapter ပါဝင်တာဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘာသာပညာရှင်များအပါအဝင်လေ့လာသူအားလုံးအတွက်ပို့မှုပြီးတော့မှပြည့်စုံစေပါတယ်။ With the wisdom from the Abhidhamma ဆိုတဲ့အတိုင်းအဘိဓမ္မာရရရှိတဲ့ပညာနဲ့မားတဲ့အမြင်အားလုံးကိုပယ်ရှားနိုင်မယ်။မှန်တဲ့အမြင်တွေကိုပွားများနိုင်တဲ့အတွက်မိမိရဲ့စိတ်မှာဖြစ်ပေါ်နေတဲ့အရာတွေရဲ့ကောင်းခြင်းမကောင်းခြင်းကုတုအကုတုဆိုတာတွေကိုမှန်ကန်စွာသိနိုင်ပါတယ်။ဒီလိုမှန်ကန်စွာသိနိုင်ခြင်းကြောင့်မိမိရဲ့အခွင့်အမြင်နဲ့လှုပ်ဆောင်ချက်တွေကိုကောင်းတာတွေပဲတွေးဖို့ကောင်းတဲ့အရာတွေကိုပဲလှုပ်ဆောင်ဖို့အတွက်ခွဲခြားစိတ်ပြလာနိုင်တယ်။မိမိရဲ့တွေးအမြင်နဲ့လှုပ်ဆောင်ချက်တွေကိုကောင်းကောင်းခွဲခြားစိတ်ပြနိုင်ခြင်းဟာဆိုရင်အဘိဓမ္မာကပေးစွမ်းနိုင်တဲ့အမြင့်ဆုံးမဉဏ်ဖွဉဏ်ကိုဖြစ်ပေါ်စေပြီးဆင်းရဲအပေါင်းမှလွတ်မြောက်တဲ့နိဗ္ဗာန်လို့ခေါ်တဲ့ထာဝရနိဗ္ဗာန်မှုရောက်ဖို့အဘိဓမ္မာကအထောက်အကူပေးပါတယ်။အဘိဓမ္မာသင်္ကဟဟစိတ်ကိုတိစိတ်ခွဲပြားလဲစိတ်ဖြာလေးလာတဲ့စိတ်အမားတွေကိုပြင်ဆင်တဲ့အကောင်းမြင်တဲ့စိတ်နဲ့စားထိုးတဲ့ဉာဏ်ရဲ့ဖြစ်တဲ့
ရှင်းပိုင်းတွေမှာစာတွေ့လေးလာစီနောက်ပိုင်းတွေမှာလက်တွေ့ကျင့်ကြံစီပါတယ်ကျင့်ကြံအားထုတ်အဆုံးစမရှိတဲ့ငြိမ်းချမ်းမှုကိုရလာစီပါတယ်ဒါတွေမကပဲအကြောင်းရာအားလုံးငြိမ်းချမ်းရာတန်တရာမှလွတ်မြောက်ရာဖြစ်ဒါကနိဗ္ဗာန်ဖြစ်တယ်နိဗ္ဗာန်ရဲ့ကိလေသာတွေအားလုံးငြိမ်းချမ်းရာဝေဒနာပေါင်းလွတ်မြောက်ရာလောဘဒေါသမောဟကိလေသာဖြစ်တယ်ဒါကြောင့်ကျမတို့အားလုံးဟာငြိမ်းချမ်းမှုကိုရရှိစေဖို့အတွက်ကျိုးစားအားထုတ်ရမှာဖြစ်ပါတယ်မရောက်မချင်းထက်ကထက်ကကျင့်ကြံအားထုတ်ရဇွဲလုံးလာထရှိဖို့လိုအပ်တာကိုကျမအစိုးပြုခဲ့ပါတယ်မဆုံးနေလဲ we would like to express our profound debt of gratitude to our teacher from the University of Abhidhamma so that supervisors of our group teacher Dr. AA Mien we are also grateful to all our classmates andGroup six member, be happy and happy. Thank you very much. Dadu, dadu, dadu. Let's do the matter. Come here, Kulo. Say when it's our way, Pia. Also, do the matter. Let's do the matter. Then, Romigo, Mimia, Sunuja, season, Savarome. Ramazo, Siama, Dada, Dola, Ladin, Pico, Vare, come here. Sama, Sinivara, come here.ยามายามาดอลลาร์เดียสยามาโอเคใช่ไหมยามาดอลลาร์เดียยอดสีลายอยู่เช่นเดียวกันแต่บางส่วนพี่สมัยเดินนั้นดูว่ารอดอลลาร์มีดามใช่ป่ะเด็กเนี่ยดอลลาร์มีดามไปกว่าเลยเป็นเส้นสายถ้าส่วนยามามีกงสายเดียมีมีอะไรมาบีพัศย์ I would like to appreciate two sixတောင်းလာတောင်းပါလေအစအရာပြည့်စုံပါလေအမတ်အဲဘုလိုလဲသူအသိညာလောင်းအကျေပြည့်စုံပြည့်စုံလောက်လာတော့ပါလားအဲ့ဒါသိပြီးတော့ဟိုကျက်ပြန့်လောင်းအကျေပါပေါ့နော်အဲ့ဒါကိုဆရာမဒေါ်တန်လာကြီးကလည်းပြောတယ်အဲ့ဒါဟောဆရာမအောင်ဆုံးနေကျင်လာတော့ပေါ့ history တဲ့ဘက်ကောင်ပေါ့ history တဲ့ဘက်ကောင်တော့ဒီအပြီးတမအပြီးတမရဲ့ history တဲ့ဘက်ကောင်ဆိုတော့ကျမတို့ဟိုအသက်မကြာဆရာလားဆရာမအသက်မကြာတားလားဟောတော်နေနေကြာတယ်ကြာကျမတို့တော့ကြာတယ်တင်းသူဘက်ကဖြစ်တာဖြစ်လိမ့်မယ်ဆရာမတောင်ကိုကြားနေရတယ်ဟုတ်ကဲ့ဒေါ်လာမိသားဘက်ကဗာများဖြစ်နေလဲဟုတ်ကဲ့ခင်ဗျာဆရာကျမလေးအချိန်နောက်ကျသွားလို့ဆရာရယ်ကျမတက်တာလေးကိုဒီခုနမတင်ရင်လို့ပါဆရာခုနမ130จ้าๆล่ะโอเคจ้าป่ะพี่ศรีอ่ะมาโอเคโอเคครับโอเคครับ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 နော် the presenters ရော supervisor ရောအစလာရအားလုံးကိုတော်တယ်လို့ကျွန်မရှိကျူးပါတယ် appreciate လုပ်ပါတယ် historical background ရေးသူမာကျက် okay historical background ဆိုတာအပြီးကျွန်မစပေါ်လာတာပေါ့လေပေါ်လာတာအစ်ကြီးလားအရင်ကတော့ဝင်လာတာဘာလို့ဒီတက်လဲဆက်မလို့ရင်းချရတယ်ပြောတာသူရဲ့တရားဟူဟောရင်းပေါ့သူရဲ့မေရမိနတ်တာကိုတွားပြီးတော့အပြီးကျွန်မတရားကြီးဟောတယ်အဲ့မှာစပြီးတော့အပြီးတော့ခေါင်းကြောင်ဟောတယ်ပေါ့အဲ့အပြီးတော့တရားကိုသိဖို့အပြီးတော့တရားဆိုတာကို introduce ဟိုတမ်သူ့ရဲ့တာဝကတွေကိုသိဖို့ဖရာဟာပထမဦးဆုံးကိုအသိပေးတာလို့တော့မဟုတ်သူကလူပြည့်စုံကိုအဖန်ရင်းနဲ့သိလာတယ်ပေါ့အဲ့ဒါပါလေပါဖြစ်တယ်ဖရာဟိုဥစ္စာပေါ့နောင်လာနောက်သားတွေကဒီပြီးတော့ဒီထေရဝါဒဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ဟိုလိလဖို့လွယ်ကူဖို့အတွက်လွယ်ကူနိုင်ဖို့အတွက်ဒီကျမ်းတွေကိုခွဲပြီးခဲ့ပါတယ်ပထမသံဃာရဏတင်တဲ့အရှင်ကစပြီးတော့ကျမတို့ဟိုပေါ့မိကယ်၅ရက်ကိုမိကယ်၅ရက်ဆိုပြီးတော့လွယ်ကူအောင်ဆိုပြီးတော့ကျမ်းတွေခွဲပြီးခဲ့တယ်ပြီးတော့ဗိတ္တကတ်၃ပုံတို့ပါတော့အဲ့လိုလုပ်ပြီးခဲ့တယ်လို့ထင်ပါတယ်ချက်ပြီးတော့တခါအဲ့ဟာတွေကိုလုပ်ပြီးတော့ဒီထေရဝါဒဗုဒ္ဓဘာသာအခုလူတွေကနိုင်တာအခြေ၃နိုင်မှာနိဗ္ဗာန်ဆိုတာကိုရနိုင်မယ်လောဘမိဒေါသမိတွေကိုငြိမ်းနိုင်မယ်အဲချစ်ချင်အထောက်နိုင်မယ်ဆိုပြီးတော့အဲ့လိုဒီယူဆတွေနဲ့
พี่อาดีเจ้าดีโอเคไปดูแค่เลยเอ้ยลูกยี่แก่เลยด้วยเจ้าเลยจะพาลูกดีขึ้นมาเอ้ยลูกลีลาไปดูอาตัวบ้านไหนมาเลยลูกที่มาเลยเชียวเอาไปได้แล้วกูน่าไปหัวจะมาตัวละตัวจะน่าไม่จะน่าพี่จะมาเดียร์เราดีกูตัวโอ้วันนั้นก็ละวันนั้นก็ละต้องนับบอลตัวเดียร์ฮอดเลยฮอดเลยพี่จะมาสุดเลยอ้าวจะมาลงโซจูสเลยไปในวันศุกร์เอร่าบาลเลสโอซาดาตากาโอซาดาตาฮามาตัวโอซาดาตาตาฮามายันนากระช่วยเองเนาะนี่พี่โยตูเจนเนี่ยพี่จะมาเตรียมรอดูเตรียมพี่โยเรียลไลซ์เลยแบบซิงกินซิงกินนะเตรียมพี่โยเตรียมพี่โยป้อนยาละป่ะเนาะเตรียมพี่โยเวียนซาเลยป่ะเวียนซาเลยมาซาเวียนซาเลยลูกค่ะเวียนซาละป่ะเออเวียนซาได้อาคันมาแล้วซ้อมมาตูดีตู6 race ป่ะยังยอเลยป่วนเลยป่วนถั่วละเนาะพะย่ะยังยอเลยยะเลยไอ้ขาตูดีปัฒนาปะทันจันทร์หรอยูปะทันจันทร์หรอยูกูสิ่งนี้มาตูดีบาผิดละเลยตูเนี่ยขานะกูอ่ะยังสิ่งนี้ถั่วละพี่รอตูดีพะย่ะสิ่งนี้เอกันผิดเลยไอ้တော့ไอ้ที่อาคันเนี่ยปะทันจันทร์หรอสู่ละปัฒนาดีจมารู้ရဲ့အပြီးတမှာခုနှစ်ကြမ်းမှာတကြမ်းအပါဝင်ဖြစ်ခဲ့တယ်။ဟုတ်ကဲ့။အေးရသူကဖျားကိုဖျားကအဲ့ဒီအပြီးတမှာခုနှစ်ကြမ်းမဟောခင်လေကသူကိုယ်တိုင်အပြီးတမှာကြမ်းကိုသူဒီဇံဝင်စားဆိုဖြင့်တတတဟအနေရာဒီမှာသူလုပ်ခဲ့တယ်ဆိုတာကိုဟိုစာတွေမှာလည်းတွေ့တယ်နော်။အသက်ရှင်တွေမှာလည်းတွေ့တယ်အများသောဖြင့်တွေ့တယ်။အဲ့ဒီတည်းကအပြီးတမှာဆိုတာကိုအပြီးတမှာတရားဆိုတော့ကျွန်တော်ကပဋ္ဌာန်းကြမ်းကြောင့်ကျွန်တော်ကြားခဲ့တာပေါ့။ဟုတ်ကဲ့ introduction ပေါ့နော်အဲ့ဒါအဲ့ဒီနောက်ပိုင်းမှာသူဒီဘာလုပ်တာလဲအပြီးတမှာခုနှစ်ကြောင်းကိုသူ့ရဲ့မြမိနတ်တာကိုဟောတယ်သူဟောတယ်နောက်တစ်ခါပြန်ကြွားလာတယ်သူ့ရဲ့တပည့်ကိုပြန်ဟောတယ်နောက်တစ်ခါမှာအဲ့ဒီကတစ်ဆင့်ဘာဖြစ်လဲယဟန်တန်ခါ900တန်ခါ900ဖြစ်ကြရတယ်နောက်နားရတယ်ပူဇော်ရတယ်နောက်ယဟန်တန်900ဖြစ်တယ်အဲ့လိုပေါ့ကျွန်မလိုချင်တာ historical background လေးလိုချင်တယ်နောက်ထပ်တစ်ခုကအဲ့ဒါလေးကမဟုတ်ပြောပြတာပါကျွန်မသိချင်တာနောက်တစ်ခါဟိုဟာအာကျမတို့မှာ Buddhist Council ဆိုတာရှိတယ်။ဟိုစတတ်ဟိုတန်ဃာယန္တနာတင်တာပေါ့။နော်ဟာ။တန်ဃာယန္တနာတင်တာဘယ်နှစ်ခုရှိလဲအားလုံးစိုးယူပေါ့။6ခု6ခုပေါ့။6ခုရှိတယ်နော်။6ခုရှိတာနောက်ဆုံးလောက်ပါတဲ့တန်ဃာယန္တနာတင်နော်။ငါဘယ်မှာလက်ထက်။နောက်ဆုံးနံပါတ်6 6ခုမဟုတ်ပါ။ဒီမှာဆော်ဘူးတောင်ရှိတယ်။ဒီမှာဒီမှာကျွန်မဒီမှာလောက်တာဘယ်နေရာကြီးမှာလဲအချင်းချင်းရှားရှားကြီးကျွန်မတို့အခုဒီမှာတွားကြံချင်းရှားရှားတွေ့နေတာဟာအေးမှမဟာဘာဒနာတိုင်းလာတတ်တယ်နော်အဲ့ဒါလည်းအခုဒီမှာကျန်နေကိုပဲတင်ရတာပါအကုန်လုံးနော်အဲ့ဒါလေးကိုသိကျင်ပါလေကျေးဇူးတင်ပါတယ်ဖြေသွားရလဲကောင်းပါတယ်နော်ဒါကျေးဇူးပါချေဟုတ်ကဲ့ပါဒီကောင်များမေးမြန်းပေးတယ်ဆရာမဒေါက်တာဒေါ်လာလာတင်ကိုကျေးဇူးတင်ပါတယ်ခင်ဗျာ and then next one နောက်တစ်ယောက်ကတော့ဆ ्याम တော်ရင်မောဖြစ်ပါတယ်ဆ ्याम တော်ရင်မောကမိမမဲ့ပုဂ္ဂိုလ်ကတော့ဥကြည်စိန်ဖြစ်ပါတယ်ခင်ဗျာဥကြည်စိန်ထွက်လာပြီပါဟုတ်ကဲ့ရောက်ပါပြီဆရာဟုတ်ကဲ့မင်္ဂလာပါဆ ्याम တော်ရင်မောမင်္ဂလာပါဆရာဟုတ်ကဲ့ရောက်ပါပြီဆရာသမီးရှိပါတယ်ဟုတ်ဟုတ်ကဲ့ဆ ्याम တော်ရင်မောမိမနိုင်ပါပြီဟုတ်ကဲ့အဲ့ဆိုဆိုကပြောတဲ့အထက်မှာပါသွားတယ်ပေါ့နော်ပိဋကတ်သုံးပုံမှာတဲ့ဝင်းကြီးရဲ့เนาะတုတ်တန်ရဲ့ဘိဓမာရဲ့ဆိုပြီးတော့၃ရက်ပါတယ်လို့ပြောသွားပါတယ်အဲ့မှာတုတ်တန်ဓမ္မနဲ့ဘိဓမာဓမ္မပေါ့နော်အဲ့ရဲ့ကွာခြားချက်လေးပေါ့အဲ့ဒါလေးကိုပြောပြပါရှင်တုတ်တန်နဲ့ဝင်းကြီးနဲ့ဘိဓမာနဲ့ကွာခြားချက်တုတ်တန်နဲ့ဘိဓမာနဲ့ကွာခြားချက်ပါပါရှင်တုတ်တန်နဲ့ဘိဓမာနဲ့ကွာခြားချက်ပါရှင်တုတ်တန်နဲ့ဘိဓမာဟုတ်ကဲ့ဟိုအဘိဓမ္မာတော့ဟိုပါကျွန်တော်သိရတော့ကတော့ပိဋကတ်သုံးပုံမှာဒီကတစ်ပုံပေါ့တုတ်တန်ဒုတိယပုံကျွန်တော်သိရတော့ပိဋကတ်သုံးပုံမှာတုတ်တန်ရဲ့ဝီနည်းရဲ့အဘိဓမ္မာရဲ့ဆိုသုံးပိုင်းရှိတဲ့အခါမှာတုတ်တန်ကတစ်ပုံအဘိဓမ္မာတစ်ပုံဆိုပြီးတော့ကျွန်တော်တော့ပတ်တာထားဝေးတာပေါ့အဲအဘိဓမ္မာကျတော့နိဂေ9ရက်ကနေတော့စုစည်းထားတာလို့လည်းကျွန်တော်မှတ်သားဖို့ပါအဘိဓမ္မာကကျွန်တော်တရားတော်တော့ဟိုအဲမှာစောင်းဇယိုက်တွေဟိုဒုတဘာဝဇယိုက်တွေရဲ့
ดูดบ่าวไว้โลกมาผิดไปนี่แหละผิดสินนี่ดูตัวออเดตตုတ်ดันจ้ะรอตုတ်ดันจ้ะรอหูบัวผิดสินนี่ဟိုတန်နေရာမှာကျင်လည်နေတဲ့တရားတွေရဲ့အကြောင်းအရာလေးတွေကိုဆက်ပုံတို့ပတ်စားတော့ပြင်နေခေါ်တာလေးတွေကျွန်တော်မှတ်သားဖို့ပါတယ်ပါဆက်ဝင်သားဆက်ဝင်သားအောင်ပြီးတော့တော့တုတ်တန်ကဘာလဲဆိုသီလဓမ္မာတိပညာကိုလည်းအဓိကတော့ခေါ်တာတွေ့ရမယ်အဘိဓမ္မာကြတော့ဟိုပါပဲသူ့ရဲ့မြတ်စွာဘုရားခေါ်ကြတဲ့တရားအခြေခံလေးတွေဒီကဟောပါတွေ့ရပါတယ်အမထတရားတွေကိုပဲတပိတ္တမပရမတ္ထတရားကိုခေါ်တာပေါ့เนาะတုတ်တန်เนาะဟုတ်ကဲ့ပြောသွားတူတူတုတ်တန်ဆိုတာကတော့ဝိနည်းတတ္တဝါတွေရဲ့ဝါဒနာတွေဇယိုက်တွေကိုအခြေခံပြီးတော့ပေါ့အဲ့ဒီအသိဉာဏ်တွေတိုက်ဆိုင်ပြီးတော့ဟောထားတာပေါ့အပိတ္တမကတော့ခုနကပရမတ္ထတရား၄ပါးကိုအခြေခံပြီးတော့ဟောထားတာပေါ့เนาะဟုတ်ကဲ့နောက်ပြီးတော့တုတ်တန်တဲ့တုတ်တန်တဲ့အသေးစိတ်တယ်ပေါ့ပို့ပြီးတော့နော်ပို့ပြီးတော့မြင့်မြတ်တဲ့အသေးစိတ်တယ်ပေါ့ဟုတ်ကဲ့ရပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ဟုတ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးတင်ပါတယ်ခင်ဗျာတော့မင်းမြတ်မဲ့ဆရာမကတော့ဒေါ်အေးဆိုဖြစ်ပါတယ်ခင်ဗျာဟုတ်ရောက်ပါပြီဆရာရှိပါတယ်ဆရာဒီကြားမဲ့ဓမ္မမိတ်ဆွေကတော့ဒေါ်မေတီဖြစ်ပါတယ်ခင်ဗျာမင်းရောက်ပါပြီလားခင်ဗျာရောက်ပါပြီဆရာဟာရောက်ပြီတွေ့ပြီဥစားမင်းများလို့ရပါပြီဆရာဟုတ်ကဲ့ပါမမေတီနော်အာကျမတို့မှာအဘိဓမ္မာမှာပေါ့နော်ဒါအဘိဓမ္မာမှာတရားကြီးနှစ်ရက်နဲ့ဟောပါတယ်အဲပညာနဲ့ပရမတ်ပေါ့နော်အဲ့အတွက်ကြောင့်မလို့အာပရမတ်ထတရား၄ပါးပထမထတရားရဲ့အဘိဓမ္မာထတရားရဲ့ဟိုအဲကျမတို့တရားလေးတွေပြောပြပြပါရှင်ဟုတ်ပရမတ်ထတရားဘယ်နှစ်ပါးပါလဲအဘိဓမ္မာထတရားကဘယ်နှပါးလဲရှိပါလဲရှင်။ဟောပရမတ္ထတရားကကြတော့၄ခုရှိပါတယ်။စိတ်စေတရေယုံနိဗ္ဗာန်။အဘိဓမ္မထတရားကကြတော့စိတ်တရေယုံနိဗ္ဗာန်မှာပြည့်ညတ်ပါပါလေရှင်။ဟုတ်ကဲ့ပါရှင်။ဒါကြောင့်မလို့အဘိဓမ္မထတရားမှာပြည့်ညတ်တဲ့ပရမတ်၂ခုဟောပါတယ်ရှင်။ဟုတ်ပါတယ်ဆရာ။မှန်ပါတယ်ရှင်။ဟုတ်ပါရှင်။ဟုတ်။မြန်မာပြည်ရဲ့တော့ဧည့်သည်နဲ့ကျေးဇူးတဲ့တို့မိသူတို့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့။ကျမဘယ်မြောက်လာလဲဒီနေ့သမီးကြသေးလဲမသိဘူးသမီးတို့ကကုန်ပါပြီဆရာဒေါက်တာကြီးခွင့်တိုင်ထားပါတယ်ဟုတ်ဆိုဆရာမဒေါက်တာလှလတ်တင်ဒေါက်လှလတ်တင်ကိုပြန်ဖိတ်ခေါ်ပါတယ်တော့မေးဖြေဖြေကြမဲ့သူကတော့ဒေါက်ပိုင်းဤဖြူဖြစ်ပါတယ်ခင်ဗျာဒေါက်ပိုင်းဤဖြူမပန်းဤဖြူခင်ဗျာ။အော် online မှာတော့တွေ့တယ်မပန်းဤဖြူရေ။ဘုရားတော်တန်းဤတန်ကြားလို့ present ပေးလိုက်ပြီနော်ဟုတ်ကဲ့။မပန်းဤဖြူအမေဒီဖုန်းခေါ်ကြည့်ပါအောင်မဝိမေတော်ရေဖုန်းခေါ်ကြည့်ပါအောင်ဟိုမှာအမတွေ့တော့တွေ့နေရတယ်ဟိုမှာခေါ်နေတယ်ခေါ်နေတယ်မတန်လာရေကျေးဇူးပါဟုတ်ကဲ့ sorry ပါနော်ခုနဆရာအောင်မအိမ်ကိုကြွလာလို့လေဆရာအောင်ကြွလာတဲ့ခါကျတော့ဒီမှာတန်လန်းနေဆရာအောင်မစီသွားရတယ် sorry ပါနော်အားလုံးပဲဟုတ်အမီလက်တော်တော်ဆိုးတာဖြစ်တာလေကနလေးနဲ့တွေ့လိုက်သေးတယ်ဒီဘဝင်သားကလည်းတွေ့တယ်ဟုတ်ပန်းဤဖြူ88တဲ့တွေ့တယ်ဟုတ်တယောက်ကြော်သားလိုက်တာပါနော်ဟုတ်ကဲ့ဟုတ်ကဲ့ပါမယ်ဘုဆိုးရံပိုင်ဘုဆိုးရံပိုင်ရှိပါလားခင်ဗျာဟုတ်ကဲ့ပါဆရာရောက်ပါပြီမင်္ဂလာပါခင်ဗျာဟုတ်ကဲ့ဘုဆိုးရံပိုင်ခင်ဗျာဟုတ်ကဲ့ဆရာမဘုဆိုးရံပိုင်ကိုမေးမြန်းလို့ရပါပြီခင်ဗျာဩဘုဆိုးရံပိုင်တော့မတွေ့တာကြာပြီဟုတ်ပြီဟုတ်ဆရာဟုတ်တမ်းပါတယ်နော်ဟုတ်ကဲ့ဘုဆိုးရံပိုင်โอเคก็มาเลยครับนี่ก็มาเลยเสียโอเคแกมาครับเจื้อสุดเต็มมาแล้วคุณโหลลายอกตาโอเคครับโอ้คือจะมามิงลาบาชิมิงลาครับเสียมาโอเค
จ้าไปดิเช่โอเคจ้าไปดิเช่โอเคมาแล้วเลื่อนเลยไปบ่เลื่อนเลยได้ไหมเนี่ยไม่ดีเลยไม่ผิดเลยอาจารย์อย่างนี้บ่ไอ้นี่หาตีมาเสร็จไปแล้วอภิธรรมอยู่มาแล้วตัดเลยได้มั้ยเป้เป้เต็นน้ํามั้ยสุดาฟันดาเมนทัลฟันดาเมนทัลอภิธรรมเลยป่ะเนาะฟันดาเมนทัลโอเคดิเช่คราวหน้าเจอกันโกบายโกบายเนาะโกบายโกบายชื่อ3 3คว้าท่าแล้วเนี่ยมาบ๊ายบายโอเคบ๊ายบายมาเจอโกบายป่ะเดี๋ยวโกบายเดี๋ยวโกบายว่าซีซั่นนี้ตะไบนี่ตะไบนี่เลยจบจ๋าล่ะตะไบนี่เนี่ยโอเคไม่รู้ชอบเอดดิ้งอ๋อเอาเสร็จเอาเสร็จไหมเอาเสร็จเอาเสร็จไหมทำไมเอาเข้าไปดิเชลเอาไปเลยตัดวันมาใส่ไปดิเชลใส่ใส่ไปใส่ตัดไปดิเชลเอาเอาปะเก่งไปโอเคอ่ะแต่ไปไม่ได้นะแต่ไปเราไปอ่ะดิเชลว่าวีทีโมยกไปดิเชลเอาไป the last the last ก็ดิเชลเอาตัวมือซีพีซีก็ไม่ทันมาดิเชลโอเคโอเคคอมเพเนียนแคทิกอรีส์เนาะคอนดิชันนารีแอนด์เมดิเทชั่นซับเจกต์เนาะคอมเพเนียนโอเคแอนด์เดฮาวดิเซโอ้อะไรมาโอ้คุณน่ะปฐมอภิอ่ะပြောတော့อ่ะပေါ့เนาะปฐมอภิဟုတ်ดิเซฮิสทอริคอลแบ็คกราวด์นี่เนี่ยเดบูดิสต์อ่ะกาวซ์ออฟดิสกาวซ์เซชั่นตั้ง5ยรณะเนี่ยนะเนาะ6ဟုတ်ดิเซဟုတ်มาดิมาบะนะไอ้เนี่ยขมยาดิเซเข้าขาสิเยဟုတ်ဟိုစက်ကဘာတန်ငါရနာတင်တာ6ခုရှိတယ်အဲဘာဟုတ်တယ်ဟုတ်ကဲ့ပြင်냐လောက်ခဲ့လာသူကျွန်မသူဟိုအော်ဟုတ်တယ်ဟုတ်တယ်ဘာမှပြင်မှာ2ချိန်မှာတည်ချင်ဟုတ်ကဲ့ပထမတစ်ချိန်ဟာပထမတစ်ချိန်ဟာမန္တလေးမှာပါတည်ချင်ပြင်စမတင်ငါရနာဟုတ်တယ်ဟုတ်ဘယ်လိုလဲဘယ်လိုလဲဘယ်ပြင်လောက်တာလဲဘယ်အော်မင်းတို့မင်းလက်ထပ်ပါတည်ချင်ဟုတ်ကဲ့ဟုတ် the last ကဟုတ်the last ka wa tije wun ji chou unu let the ma tin na tije okay oh sat tat tin ga yan na ka ba yi ma ma tije ah so asoka adoka bo asoka lo wa adoka min dia yi ya tu lo ke tu lo ke counselor wa buddhist counselor ya blaung ya oh tije ta parma ho twa le ha ประถมหนูเนี่ยก็ประถมหนูပြောသားတယ်လေเนาะဟုတ်ဆရာကြီးဩประถมဖွဲ့ဆရာประถมဖွဲ့ပါပြောသားတတရထင်တယ်ဒီဆရာပြန်မြဟုတ်ကဲ့ဟုတ်ကဲ့ပြန်မြထင်လို့မရ you are knowledge ရှိလို့လာပြောနိုင်တာဟုတ်ကဲ့ဟုတ်ကဲ့ဒီဆရာဟုတ်ဟုတ်ပြီ thank you very much ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ဆရာကြီးတော့ဟုတ်အတူတူကတော့ဒေါ်ဆ iam တ်တော်ရင်မောထပ်မံဖိတ်ခေါ်ပါရခင်ဗျာဆ iam တ်တော်ရင်မောကြွပါရောက်ပါလိမ့်ဆရာသမီးရှိပါတယ်ဒါမဲ့သူကတော့တင်နန်းသူကတော့ဒေါ်အေးမာလာမြင့်ဖြစ်ပါတယ်ခင်ဗျာဒေါ်အေးမာလာမြင့်မင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါမမဟုတ်အဘိဓမ္မာခုနှစ်ကျမ်းရှိတယ်ပေါ့နော်ခုနကပြောသွားတယ်အဲ့ဒီအဘိဓမ္မာခုနှစ်ကျမ်းထဲမှာဓာတုကရာကျမ်းဘာတွေကိုအဓိကထားပြီးတော့ဟောထားတာလဲလေးရှင်းပြပေးပါမမဓာတုကရာတက်စစ်ရှာဒုက္ခရာကျမ်းဘာတွေကိုအဓိကထားပြီးတော့ဟောခဲ့တာလဲဟောထားတာလဲအဲ့ဒီကျမ်းထဲမှာဒါမှရပြီပြောတယ်လေဒါသူပြောတယ်ခုနတက်စစ်ရှစ်ပါလို့ပြောပြီးတာမှန်တယ်တက်စစ်ရှစ်ပါမှန်ဟုတ်ကဲ့နည်းနည်းလေးထပ်ပြေးလိုက်ပါဦးမမဟုတ်ပါတယ်မှန်ပါတယ်နည်းနည်းလေးထပ်ပြေးလိုက်ပါတက်စစ်ရှစ်ပါကိုဖမ်းမယ်နည်းနည်းလေးလုံးရပ်တာayana that khana ayana that is khana ngaba khana ngaba okay da de ko da de ko dikat tha bi ho tha da bon no a di da dikatha chin a lu byo chin da la mama khana yan byo baung mama ba de le ayana ayana khana ayana that is a that's it shit ba ayana sana ba khana nga ba a la yo a me phi lou pi yo hore twet da bo ye tin lo ya la shin
ใช่ไหมวินพี่รู้ยังล่ะใช่ได้เลยไม่วินไม่ต้องวินไปบ้างโอ้ขนาดงาบ้าอายุน่าสนับบ้าเจ้าเสพบ้าที่สาลีบ้าอู้พ่อว่าสาลีบ้ามาบ้าอู้ที่มีที่สาลีบ้าใช่ครับมาลงมาบ้าบ้าจัดเดียวโอ้โหเจ้าเสพบ้าสาลีดาบ้าสิโอ้โหอะไรสาลีดาบ้าโอ้โหอายุเสพบ้าขนาดเย่อายุน่าเย่ได้เย่ไปขอลาบ้าเนาะที่สามาบ้าบ้าอู้สิอะไรสาลีดาบ้าเนาะที่สาวกลายเป็นคนไม่เอาอู้สุราอารุคราจามาเปียวทาบีဖြစ်ပါတယ်เนาะဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကိုစောင့်နေတာပါဆရာဟုတ်ကဲ့ဟုတ်ကဲ့ရပါပြီဆရာရပါပြီသမီးအဲ့ဒါကိုစောင့်နေတာပါဟုတ်ဇမတော်အေးတော်ဖိတ်ခေါ်ပါတယ်ဟုတ်ရှိပါတယ်ဆရာနောက်ခေဆိုမဲ့တင်နန်းသူကတော့ဒေါ်သွဲ့သွဲ့ဆိုးဖြစ်ပါတယ်ဒေါ်သွဲ့ဆိုးကြွပါဟုတ်ရောက်ပါပြီဆရာဟုတ်ကဲ့ဟုတ်ကဲ့ဇမမေးများနိုင်ပါပြီမတူတယ်ဆိုเนาะကျမမိသားလေးတစ်ချက်နားထောင်ပြီပါအဲကျမတို့တွေဒီအဘိဓမ္မထတရားတွေမှာကျမတို့စေတသိက်တွေထဲမှာပညာဆိုတဲ့ wisdom ပေါ့เนาะအဲ့ဒီပညာအဲစေတသိက်ကလေးကအဓိကကြပါတယ်ပေါ့เนาะပညာဆိုတာကျမတို့နိဗ္ဗာန်ကိုရောက်တဲ့ဒီအဲ့ပညာမရှိဘဲနဲ့ကျမတို့မသိနိုင်ပါဘူးမရောက်နိုင်ပါဘူးအဲ့ဒီကြောင့်မလို့အဲ့ဒီအဘိဓမ္မထတရားထဲမှာပညာနဲ့ပတ်သက်ပြီးတော့အခေါ်အဝေါ်လေးတွေအများကြီးရှိပါတယ်အဲ့ဒီပညာကိုမူကွဲခေါ်အဝေါ်လေးတွေကိုပြောကြည့်ပါရှင်ဟုတ်ပထမဆုံးတော့တမာဒိဋ္ဌိလို့လည်းခေါ်ပါတယ်ရှင်။တမာဒိဋ္ဌိရှိပါမှာ။ဟုတ်ပါတယ်ဟုတ်ကဲ့ဟုတ်ပါတယ်မှန်ပါတယ်ရှင်။ဟိုကတော့ဟိုကညာနာလို့လည်းအဓိပ္ပာယ်ဖွင့်ပါတယ်။ဟုတ်ပါတယ်ညာနာလို့လည်းခေါ်ပါတယ်။ဟုတ်ကဲ့ဒါကြဝိဇ္ဇာလို့လည်းဖွင့်ပါတယ်ရှင်။ဟုတ်ပါတယ်ရှင်ဝိဇ္ဇာလည်းခေါ်ပါတယ်။ဟုတ်ပြီးတော့ခါကြလို့ရှင်။ဘာတပါဟိုကဘုဇင်အနေနဲ့ဆိုရင်ဓမ္မဝိဇ္ဇာကဘုဇင်ပေါ့။ဟုတ်ပါတယ်အဲ့လိုဟုတ်ကဲ့ပါဟုတ်ပေါ့အိန္ဒိယဆိုရင်ဘာလို့လေးခေါ်ပါသလဲအိန္ဒိယနဲ့ဆိုရင်ဟုတ်ကဲ့ပညာတွေလည်းခေါ်တယ်နောက်ပြီးတော့ဟိုလောကုတ္တရာနဲ့ဆိုလို့ရှိရင်အင်ညာတင်ညာပေါ့ပြီးတော့ခါကြပင်ဟိုပါပေါ့ပညာတွေပါဟုတ်ပညာလေးကိုပညာတွေလို့လည်းခေါ်ပါတယ်နောက်ပြီးတော့တွေဟိုပါပေါ့ဟုတ်ပညာတင်ညာတာမိတိန်တွေပေါ့တောတပံရတဲ့ဟုတ်ကဲ့ပါပြီးတော့အညာတာမိတိန်တွေဆိုပြီးတော့မယ်ဟိုတိခပုဂ္ဂိုလ်တွေရနောက်ပြီးတော့အနောက်ဆုံးကြအင်ငိန်တွေပေါ့အရဟဟိုကအရဟန္တာတွေရတဲ့ဟာပေါ့ဟုတ်ကဲ့အဲ့လိုပရိစ္ဆေသမုပ္ပါဒ်ထဲမှာလေသူ့ဘလိုလေးခေါ်လဲရှင်ပရိစ္ဆေသမုပ္ပါဒ်ထဲမှာလေပညာကိုခေါ်တာလေးရှိပါတယ်ပရိစ္ဆေသမုပ္ပါဒ်မှာပညာကိုတမညာအဲ့လိုမပြေးနေဘူး။ဒီနောက်ကဒီနေရာရောမချော်လဲ။တိမှုကမတိမှုတိမှုမှာလေ။မတိမှုကိုဘာလို့ခေါ်တာ။ဝိဇ္ဇာလေ။ဟိုကမတိမှုမတိတာကအဝိဇ္ဇာ။တိတာကိုကြဝိဇ္ဇာ။ဝိဇ္ဇာပေါ့။ဝိဇ္ဇာပညာဝိဇ္ဇာလေ။ဝိဇ္ဇာလို့ခေါ်ပါတယ်။နောက်ပြီးလို့ရှိရင်ဟေတုတွေလေ။ဟိတ်ချောက်ပါတယ်မှာလေ။ပညာကိုခေါ်တဲ့နာမည်လေးရှိပါ။ဟုတ်ပါတယ်။ဒါတော့ခါကြအမောဟ။ဟုတ်ပါတယ်ရှင်ဟုတ်တယ်ဟုတ်ကဲ့အဲဆိုရင်အဲဓမ္မမိတ်သစ္စာကအမောဟရေနောက်ပြီးတော့အဓိပတိတက်တင်ပစ္စည်းရောထဲမှာလည်းခေါ်ပါသေးတယ်အဲဆိုရင်ခါကြတော့ဟိုပါလေဟိုပါပေါ့အဆန္နာဓိပတိဝိရိယဓိပတိစိတ်တဝိမန္တာဝိမန္တာဓိပတိပါဆရာဝိမန္တာဓိပတိဟုတ်ကဲ့ပညာကိုခေါ်တဲ့မူကွဲလေးတွေအများကြီးပါเนาะအရန်ကိုဓမ္မမိတ်ဆွေတို့အနေနဲ့ဒါပဋ္ဌာန်းပါဆိုရင်လည်းဒါအားကျိုးရှိပါတယ်เนาะအဲကြတော့အာမောဟရေဝိမန္တရေညာနာရေဝိစာရေအချုပ်လိုက်ရင်เนาะပြင်းငိန်တရီရေเนาะအဲဟုတ်ကဲ့ပါရှင်ဆရာမှတ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင်ဒါသာရုသာရုသာရုပါတယ်ရှင်အောင်ဆုံးကြံတာကတော့သမီးဒေါ်သနာအောင်ဖြစ်ပါတယ်ဒေါ်သနာအောင်ကတော့ကျွန်တော်ကိုယ်တိုင်မေးမြန်းမှာဖြစ်ပါတယ်မေးခွန်းကစဉ်းစားပြီးဖြေရမှာဖြစ်ပါတယ်ဒီမေးခွန်းကအရေးလဲကြီးတဲ့အတွက်စဉ်းစားပြီးဖြေပေးပါဆက်မတ်ဒေါ်သနာအောင်ရောက်ပလားမသိဘူးအဲရောက်ပါဗျာရောက်ပါဗျာဒီနေ့ရှစ်စင်ကပေါ့နော်ကျွန်တော်တို့ဟိုကျွန်တော်နဲ့ဆွေးနွေးခဲ့တဲ့ဟာရှိတယ်ဆွေးနွေးခဲ့တဲ့ဟာလည်းသမီးတို့ဆီကရတဲ့ချက်လက်ပေါ်မူတည်ပြီးမှဆွေးနွေးခဲ့တာပါဆရာကြီးကိုနော်ဆရာကြီးကမူလဘာသာရပ်တွေမှာပဋ္ဌာန်းတို့ဓာတုကထာတို့ယမိုက်တို့သူထည့်ထားတယ်ပါဠိတော်မှာသူကဆက်လက်ဆက်လက်စ
second semester มาสาเนเนไอ้มา minor subject ဆိုပြီးတော့ international relation philosophy เนาะ physics အစားဖြင့်ထည့်ထားတာပေါ့เนาะအဲเจ้าหน้าတွေလာဆွေးနွေးတဲ့ပုံမူတည်ပြီးတော့มาเยပြင်ပပညာရှင်တွေလို့ပြောရမှာပေါ့เนาะပြင်ပမှာမသွားရင်လာရင်เนี่ยပညာရှင်တော်တော်များเนี่ยဆွေးနွေးဖြစ်ခဲ့တဲ့ခါမှာသူများမလုပ်နိုင်သေးတဲ့ဟာပေါ့เนาะအဲဆိုจ้างไอ้တွေလို့ပြောတယ်ခုနဝီဘင်းတို့ကထာဝတ္ထုတော့ပေါ့เนาะဒါတွေကျွန်တော်ဆွေးနွေးခဲ့တယ်ဆွေးနွေးခဲ့တဲ့ချိန်မှာဆရာကြီးကျွန်တော်ပြန်ဆွေးနွေးတဲ့အချက်လေးတစ်ခုရှိပါတယ်တမီးအမြင်ကိုဆွေးနွေးပေးရမယ်အဲ့ဒါဘာလဲဆိုတော့ဆရာကြီးကမိဓမ္မထသင်္ဃဟမှာခက်ခဲနဲ့နဲ့နေတဲ့အချက်တွေဆိုတော့ကျွန်တော်နားလည်လိုက်တာတော့အဓိကကြော်မှာလာတဲ့အချက်လို့ကျွန်တော်ထင်တာပေါ့เนาะဟိုဆရာကြီးလည်းမရှိတော့ပြန်မေးလို့မရတော့ဘူးနောက်ဝိတုဒ္ဓိမှာလာတဲ့ချုပ်သောအချက်တွေကိုအင်္ဂလိပ်မြန်မာနဲ့မိဓမ္မာတင်တာနေမှာနောက်မိဓမ္မာတင်တာနေမှာတင် जा တင်တယ်လို့သူကပြောထားတာရှိပါတယ်အခုတော်လဲစတင်စဉ်းစားနေပါပြီအဲ့ဒါသမီးရဲ့အမြင်ကိုဆွေးနွေးပါမိဓမ္မာတင်တာဒီအဲ့ဒါမှအရေးကြီးပြီးတော့ဟိုမြန်မာနိုင်ငံအတွက်အရေးကြီးပါတယ်မြန်မာနိုင်ငံမှာဟိုပါပေါ့နော်မြန်မာနိုင်ငံမှာဒီဘီမိဓမ္မာတက္ကသိုလ်ကပြန်ကြပေးမယ်ဆိုရင်ကြတဲ့မှာလေအရင်ကြီးလဲပါပါတယ်လဲဆိုလက်တာအထာကတာလေးပြောကြအောင်မလို့ပုံကိုရီနော်ဒီနော်အတန်နေထက်နေအလိုဒီဒီဘာသာရက်ကဆိုရင်အမတန်အောင်မှအရေးပါလာပါတယ်အာအင်္ဂလိပ်မြန်မာသင်ကြားသင်ပါတယ်လက်ရှိမှာဆိုလို့ရှိရင်ဘာကြောင့်လဲလို့ပြောလို့ရှိရင်အရင်နှုန်းကတရားစီရင်ရေးမှာတော့မှထည့်ပြီးတော့အသုံးပြုခဲ့တဲ့အတွက်ပါဒါကြောင့်မလို့ဒီအကြောင်းကသာသင်ကြားပေးမယ်ဆိုလို့အမတန်မှအကောင်းကောင်းမွန်လာပါတယ်သင်လဲသင်သင်ပါတယ်အများလူပုဂ္ဂိုလ်များရောလူပုဂ္ဂိုလ်တွေကအခုမှတင်ခွင့်ရလာတာဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့တင်သင့်ပါတယ်ဆရာကြီးအဲသမီးတွေတော့အကြံပြုလို့လားအကြံပြုလို့လားတော့အများကြီးဟိုပါဘောနော်ကြဲကြဲပြန့်ပြန့်တင် जा ဖို့အတွက်ပေါ့အိမ်မှာနှစ်ပါးသားလုံးပေါ့နော်ဟိုအမတန်မှထူးခဲ့တဲ့ကုသိုလ်တွေကြောင့်ကုသိုလ်တွေကြောင့်ဒါတွေကိုတင် जा ခွင့်ရတာပါစာတက်တိုင်းလဲဒီဘာသာရက်တွေကိုတက်တာမဟုတ်သလိုတကဘာလုံးမှာဆိုမြန်မာနိုင်ငံမှာရောက်ရှိနေတဲ့အတွက်ကြောင့်ဝိပဿနာကိုလဲတင်ခွင့်ဒီဝိပဿနာတွေဒီဘာသာရက်တွေတင်ခွင့်ရတယ်အခုအကမှာဆိုလို့ရရှိရင်အင်တာနက်တွေရှိနေတဲ့အတွက်ကြောင့်တကဘာလုံးကနေပြီးတော့ဒီစာတွေကိုတကဘာလုံးကနေပြီးတော့လေးလာလို့ရနေတယ်လို့ဒီဘာသာရက်တွေကိုဟိုအားလုံးကိုသာတင် जा ပို့ချနိုင်မယ်ဆိုလို့ရှိရင်တော့အမတန်မှကုသိုလ်တွေကြီးမားလာပါပဲကောင်းလာပါတယ်လို့တက်တော်ကြံပြပါတယ်ဆရာကြီးတမီးနေနဲ့တော့ညာကိုဆွတ်ဆက်တမန်လှုပ်ဆောင်တင်ပါတယ်လှုပ်ဆောင်ဖို့လေလိုအပ်တာရှိပါမယ်ဆရာကြီးဟုတ်ကဲ့ပါတက်သူတင်ပါတယ်ဒါရုဒါရုဒါဒီကနေ့ပတ်သက်ပြီးဒီအဖွဲ့ရဲ့ supervisor ဖြစ်တဲ့ဆရာမတော်ရေးမြန်ဆွေးနွေးပေးပါခင်ဗျာပန်းဤဖြူရောက်ပြီเนาะဆရာကြီးဟုတ်ကဲ့မပန်းဤဖြူကတော့ကပန်းဤဖြူကတော့ဆိုရင်ဆ iamat တော်ရင်မော်ခုနဆ iamat တော်ရင်မော်လားတော်ရင်မော်ပဲမေးမြန်းပေးပါဆ iamat เนาะတင်ပါကပန်းဤဖြူဩဟုတ်ကဲ့ပါဆရာဟုတ်ဟုတ်အဲအဲ့ဒါဆိုရင်ဟွာလေးပဲမေးလိုက်မယ်เนาะအဘိဓမ္မာခုနှစ်ကျမ်းမှာပေါ့ပုဂ္ဂလပညာကျမ်းရှိတယ်ပေါ့အဲ့ဒီပုဂ္ဂလပညာကျမ်းမှာဟောခဲ့တဲ့ပညာ6ပါးကိုပြောပြလို့ရမလားရှင်ဆက်စွာပြဟောခဲ့တဲ့ပညာ6ပါးကျမကြားလာမှုဟုတ်ကဲ့ကြားပါတယ်ရှင်ကြားပါတယ် Hello ဟုတ်ကဲ့ကြားပါတယ်ရှင်ကျမပုဂ္ဂလပညာမှာဟောတယ်ပညာ6ပါပုဂ္ဂလပညာပညာ6ပါလာပြီညပထမနောက်ကြော်လေးသွားကြည့်လိုက်ပါဟာနာပညာတို့အာရဏပညာအဲ့ဒါနာပညာတို့ကာလပညာတို့နာကာလပညာ
ตมุหะปัญญาดูล่ะขันธ์ปัญญาอายตนะปัญญาธาตุปัญญาทิสสาอายตนะธาตุขันธ์อายตนะเยอายตนะธาตุเยทิสสาเยนิริยะทิสสามานปัญญาครับนะนิสสามานีนะโหมาปกละปัญญาฮอราโหเนาะธาตุธาตีโลชินอะเราตีနိုင်เลยโอเควิสสามานะอวิสสามานะမဟုတ်ပါဘူးရှင်ခန္ဓာရဲ့အာယတနာရဲ့ဓာတ်ရဲ့သစ္စာရဲ့အိန္ဒြိယရဲ့ပညာ6ပါးပါရှင်ဟုတ်အော်ခန္ဓာအာယတနာဓာတ်သစ္စာအိန္ဒြိယအိန္ဒြိယ6ပါးဟုတ်ပါတယ်ရှင်ဟုတ်ကဲ့ပညာ6ပါးပါအိန္ဒြိယ6ပါးမဟုတ်ဘူးเนาะပညာ6ပါးပညာ6ပါးဟုတ်ကဲ့ဘာလို့ကတော့ဟောဤမှာပုဂ္ဂလပညာဟောတာကိုဒါကြအဲပညာ6ပါးပေါ်လာတာဟုတ်အစီအစဉ်ရလိုက်တယ်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်အဲဆိုရင်ဆရာမဒေါ်အေးမြတ်နှစ်ချက်ပါများပြုလို့ပါသေးတယ်ပြောပါပြောအပိတ်မေကုန်းလဲဟုတ်ကဲ့ဟိုတင်ပြသွားတာလဲကောင်းပါလေအချက်လက်လေးတွေလဲပြည့်စုံပါလေအဲဟိုဆရာမပြောသလိုပေါ့လေဟိုသူက historically နည်းနည်းတော့ဆန်သွားတာပေါ့အကြောင်းအရာတွေလဲများပြီးတော့အမေးစရာတွေလဲများသွားတယ်လို့ဖြစ်သွားတာပေါ့အဲ့လိုဖြစ်ပြီးလဲထင်ပါတယ်နောက်တစ်ခုကကျတော့အဲဟိုဗိဓမ္မထသင်္ကဟတသက်တမကသူ့ရဲ့နောက်ဆက်တွဲတိကာကျော်လေရောအနုတ္တိကာတွေမှာဆက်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 ပြီးဖွင့်တာလေးတွေပါဒီမှာဖော်ပြသွားတာတွေ့ရပါလေအဲ့ဒီအတွက်လည်းကောင်းပါလေအဲခေါင်းစဉ်အနေနဲ့ဒါနည်းနည်းလေးဟိုနင်းပြန်ပြီးတော့ပြင်လိုက်ရင်ကောင်းမယ်ထင်တာပဲလေဟာဗိဓမစင်သစင်ကအရင်ဟလာထေရဝါဒဘုဒ္ဓရှင်လည်းရတယ်သို့မဟုတ်သူ့ရဲ့ history ဆိုလည်းရတာပေါ့နော်အဲ့လိုမျိုးလေးပြင်တော့တင့်တော်တယ်ဒါကတော့သမီးတို့သဘောပါပဲနော်ဟာတခြားတော့အများကြီးပြောစရာမရှိတော့ပါဘူး။အဲဒီမှာလေးဟိုသမီးတယောက်တင်ပြတာမှာတခုတော့ကြားလိုက်ရတယ်ဒေါ်နန်းဆန်ဆန်းရဲ့ဟိုနေ့မှာဝိသုဒ္ဓိမက်ကသူကမက်သုံးမဟုတ်ပေါ်ပြလဲဆိုတာအဲ့ဒါဘာလေးကိုများပြောရတာလဲမသိဘူး။ Hello ။ဟာမက်သုံးမဟုတ်သူကပေါ်ပြသွားတယ်လေဟာဒီမဲ့3မာသူကအရှိမဲ့3မာကိုပြောချင်တာလားဝိသုဒ္ဓိမဲ့ကိုဆက်လက်လေ့လာတဲ့အတွက်သူကနောက်ဝိဆုံးအရတမတ်ထီမှာသွားမယ်ဆိုတဲ့ပုံစံမျိုးပြောချင်တာလားမသိပါဘူးဒီဒီမဲ့3မာနောက်ဆုံးမဲ့ထီသွားမယ်ဆိုတဲ့အဓိပ္ပာယ်ကိုပြောရမှာဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟာဟာဟာအော်ဆရာမဆရာမအကြံပြုတဲ့အတိုင်းဟိုဟာလေးပြင်လိုက်ပါမယ်ခေါင်းစဉ်လေးလေအော်တမီးတို့ကတော့တမီးတို့ရဲ့ဉာဏ်ရည်နဲ့လေဟိုအဘိဓမ္မာသင်္ကဟာကို credit လုပ်ပါဆိုတော့အမှန်တိုင်းပြောရရင်လေတမီးတို့ကကြောက်ပါတယ်ဆရာမရဲ့အဲ့ဒီအတွက်ကြောင့်မို့လို့တမီးတို့ဓာလေးတွေပဲဖြစ်တယ်နော်ဘာဖြစ်လို့ဆိုတော့တမီးတို့ကဟိုအဲ့လောက်ထိဟိုဝေဘန်ပိုင်းဝေဘန်လောက်လို့လို့သေးတယ်အဒီပိုင်းလေးတွေပြနေတာပါဆရာမအဲ့ဒါကြောင့်ပါဟုတ်ဟုတ်ကဲ့သမီးဒါမဲ့တော်တော်ပြည့်စုံပါတဲ့အချက်လက်တွေတင်ပြထားတာလေတော်တော်သဘောကျဖို့ကောင်းတယ်သူ့ရဲ့သမိုင်းကြောင်းအကုန်လုံးကိုလည်းပြောနိုင်နိုင်ရဲ့အဲ့ဒါကြောင့်မလို့တော်တော်လေးပြည့်ပြည့်စုံစုံတင်ပြထားပါမိမထတင်ငါးဟာနဲ့ပတ်သက်တဲ့သမိုင်းကြောင်းလေးပေါ့နော်ဟုတ်ဆိုရင်ဆရာမကြီးဆရာမကြီးပြောသလိုပဲဟိုသမီးတို့က history of abidama ငါးဟာလို့ပြောလဲပါဆရာမဟုတ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီဟာဒုမဟောဘိဓမစာစင်ကဟာအင်ထေရဝါဒဘုဒ္ဓဆင်ဆိုလဲရလေဟုတ်လဲအဲ့ဒါသူကစကံကောင်းတာဒုတိယကောင်းစင်ကောင်းတာထေရဝါဒဘုဒ္ဓဆင်နေရာဟိုနည်းဆိုလဲရတာပဲဟုတ်ကဲ့ပါဟုတ်မဟာယနာမှာတော့ဒီဟာတွေကိုတိတ်မယူတော့ဘူးထင်တယ်ဒါပေမဲ့သူတို့ကတော့ဓမ္မစัจကြာတော့ဘာလို့တော့ဟုတ်ကဲ့တယ်အနတ္တလက္ခဏာကိုကြည့်သဖြင့်ပေါ့လေအဲ့မနောက်ပါတမလို့တိတ်အကုန်လုံးတော့မဆွဲသွားဘူးပေါ့နော်ဒါကြောင့်မလို့ထေရဝါဒဘုဒ္ဓဆင်လည်းကောက်တင့်တော်ပါလေဟာပေါ့ဟိုဘာယနာမှာလဲဘာယနာရဲ့ဗိဓမထသင်္ခါလို့ခေါ်တဲ့ဗိဓမကောစပြာဆန်ဆိုတာရှိတယ်သူလေးတွဲတောင်ရှိတယ်အဲ့ဒါကြီးကြည့်တယ်ဆိုလို့ရှိရင်သူကဟိုသူတို့လိုချင်တဲ့ချက်တွေရွယ်လေ့လာပြီးပြီးရေးသွားတာဆိုတော့လေဗိဓမထသင်္ခါနဲ့လုံးဝကွဲနေတယ်အချိန်တော့ဒီမာယနာလေးလာတဲ့နိုင်ငံသားတယောက်ကဗိဓမ္မာထသင်္ခါဆိုတော့သူလေ့လာပြီးပြီဆိုပြီးသူပြောပါတယ်သူလေ့လာပြီးတဲ့ဟာတိုက်ကြည့်လိုက်တဲ့အခါမှာမတူတာတွားတွေ့ရတယ်တွားတွေ့တော့အဲ့တော့ကတော့တေချာမသိခဲ့ဘူးပွင့်လင်းပြောရရင်သူကလည်းသူစာထုတ်မပြဘူးကျွန်တော်ကသာကျွန်တော်စာထုတ်ပြတာကျွန်တော်စာလည်းမထုတ်ပြเสียမှရှိဘူးပေါ့နော်ဟိုဒေါက်တာမင်းတင်မွန်တို့ဆရာတော်ကြီးတို့စာအုပ်တွေရှိရင်တော့ထုတ်ပြလိုက်တယ်နောက်မှဆရာမတော်အေးမြင့်
มหานายภิรมาโอ this is low มั้ยဆိုဆရာကြီးပြောတော့မှဒီကိုရီးယားတိလရှင်တယောက်ဆရာရတာပေါ့เนาะအဲ့ဒီภิรมาโกสะပြာဆန်၄ရွယ်ကြည့်တော့မှပဲတော့ပေါက်သွားတယ်ဆိုတော့သူတို့อ่ะภิรมาတော်တော်လေးမဆန်ဘူးပေါ့เนาะသူတို့လူရင်းတဲ့ချက်ဒီဒီမှာတော့ပြောနေရှေမှာဆိုလို့ပြောတော့နောက်ပိုင်းတော်လေးလာတယ်ဆိုလို့ရှင်ဒီရန်တော့ကျွန်တော်မသိဘူးပေါ့เนาะကျွန်တော်အနေနဲ့ကာလေကျွန်တော်မျက်စိထဲမှာဘီရအမြင်လုံးတော့ဖြစ်ဖြစ်နေတတ်တယ်အဲ့ဒါလေကျွန်တော်စိုက်ကိုလို့ဖြစ်နေပါတော့เนาะပါဘီရက်မြင့်တဲ့အတန်းနေမှာတော့ကျွန်တော်တို့ဒီမဟာယနနဲ့ဟိုစာထေရဝါဒအဘိဓမ္မာကိုတော့ရှင်တွဲလေးလာခြင်းအခုတော့ဆံမတ်တော်ကြီးမြင့်တဲ့ဒုတနဲ့တော့တော့သွားထုတ်ထားပါတယ်သူရဲ့ Airfield ကပြီးသွားပြီထွက်လာပြီဆိုရင်ကြည့်လိုက်ပါเนาะဟုတ်ကဲ့ခင်ဗျာကျွန်တော်ဒီလောက်ပဲဆွေးနွေးပါမယ်ဒီနေ့တင်ပြသွားတဲ့အဖွဲ့တွေပထမဆုံးအဖွဲ့ဆိုတာကတော့ပြီးခဲ့တဲ့ဘက်ကတော့ပထမဆုံးရဲ့ထုံးစံအတိုင်းဒီလိုပဲအဲ့ကဲကြုံတွေ့တယ်နောက်ဖွဲ့တွေကတော့ဒါကိုကြည့်ကြည့်ပြီးပြင်သွားမယ်ဆိုရင်တော့နောက်ဖွဲ့တွေမှာအင်ပြင်းပါပါနောက်တစ်ခုကတင်ပြလို့တာကတော့ကျွန်တော်တို့ဒီအချိန်မှာ line နေလည်းမကောင်းအဆင်မပြေဘူးဆိုတာလည်းကျွန်တော်သိတာပေါ့နော်တော့တတ်နိုင်သလောက်လာပြီးပါဝင်ပူပေါင်းကြဖို့ပါဝင်ပူပေါင်းလို့အဆင်မပြေဘူးဆိုရင်လည်းကျွန်တော်ကကလေးတွေကြာနာပဲငယ်တုန်းကကျောင်းသွားတက်တယ်ကလေးကကျောင်းမတက်ဘူးဆရာမဆရာဒုန်းနဲ့ရိုက်မယ်ဆိုတဲ့ဟာမျိုးအဲ့လိုကျွန်တော်တို့မှာမရှိပါဘူးနော်မလာနိုင်ဘူးဆိုရင်ကျွန်တော်မှဟိုဖះဟောထားတဲ့တရားလည်းရှိတယ်အညမညသဘောတရားဆိုတာเนาะဒါအလွန်ကောင်းတဲ့တရားအညမညပစ္စည်းအညမညဆိုတာအပြန်အလှန်ဆက်သွယ်မှုဖះတော့ចောင်းသားကိုလိုလိုက်ပြရတာဒါခင်ဗျားမလာနိုင်ရတယ်ဟိုကိစ္စမရှိဘူးဒါပေမဲ့ចောင်းသားဘက်ကလည်းဘာပြန်တိတတ်ရမလဲဆိုတော့ဆရာ ਉਹ အဲ့ဒီမှာစင်မပြေတဲ့ចောင်းသူကပြန်လှန်ပြီးတော့မှပြန်နိုင်ကြတဲ့စနစ်ပေါ့เนาะခုနကလည်းဒေါ်သန်းသားရေးအတန်ကိုလူချားထဲမှာကျွန်တော်ဒါလည်းကြားလိုက်ပါတယ်အဲ့ represent ဆိုတာကျွန်တော်မှတ်ထားလိုက်ပြီเนาะအဲ့လိုပေါ့အဲ့ဒီကလည်းပထမဆုံးကျွန်တော်စီဖုံးဆက်လာတဲ့လူကအမကြီးတော်ခင်မဆွေပါသူ့ကျွန်တော်ဒေးစုတက်ပါတယ်ဆရာများစိတ်ဆိုးနေတာစိတ်ဆိုးစရာအကြောင်းမရှိဘူးလူတွေမှာသူ့အကြောင်းနဲ့သူရှိနေတယ်ကျွန်တော်လည်းဒီအချိန်တွေမှာတော့တတ်နိုင်ဆုံးကျွန်တော်တရားကောင်းမှုကိုလာလုပ်နေတာလာလုပ်နေတဲ့အချိန်မှာအကုသိုလ်ဖြစ်ခြင်းပေါ့เนาะမောင်ဖုံးတော့ဆရာတော်ဖုံးဆက်တယ်သူ့ရဲ့ဘွဲတော်မိသွားပြီကျွန်မထားလိုက်ပါတယ်ဝန်သွားနေတဲ့အကြောင်းကျွန်တော်အတင်းအဓမ္မတောင်းမှန်းနေကျွန်တော်တော့အားနာသွားတယ်ကျွန်တော်ပြန်ပြောလိုက်ပါတယ်နောက်မမြတ်မိုးခိုင်လာပါလားသူလည်းဖုံးဆက်တယ်တော့တင်ပြပါတယ်ဒါမတက်နဲ့နေတဲ့လူတွေလည်းသူကအဲ့ဒီအတွက်ကိုအပြေလိုက်နိုင်တဲ့အတွက်အဲ့အမှတ်မရတာပဲသူကရှိမှာပေါ့နော်ကြံတဲ့ဟာတွေကပြဿနာမရှိဘူးတော့เจ้าမှလည်းကျွန်တော်မြဲပြောနေရတယ်အခုဆိုရင်လည်း level 2နဲ့3မှာတန်းပေပါ assignmentတမ်းမေပါ 40% ဆိုင်းမေ 40% ဆံဝဲက 20% ဆံဝဲမရမရနိုင်ဆံဝဲကိုကျွန်တော်တို့ကအာကုန်တော့မဟုတ်ဘူးဥပ္ပံပုဂ္ဂိုလ်ဘာလို့အာကုန်နဲ့ကြောက်ကြလဲမသိဘူးအာကုန်ဆိုရင်ဒါလေးပဲကြည့်ရတာတဲ့တယောက်ကလာပြောတယ်ဒါရောရွတ်လိုက်ပြီးသွားရောတဲ့ဆရာဥပ္ပံပုဂ္ဂိုလ်ကဘာမေးမှလည်းမသိဘာစာအုပ်လှန်မှလည်းမသိကိုဆိုးတယ်လို့ကျွန်မထင်ပါတယ်ဆိုပြီးကျွန်တော်ပြောတာကအမျိုးသမီးရောက်20တဲ့မကတော့ဘူးတော်တော်များတာတွေ့ရတယ်ဟုတ်မှန်တော့ကျွန်တော်ကအစီအမံအောင်ဆိုလုပ်ပေးလိုက်တယ်အမှန်စာရီကိုအခုလိုစာအုပ်တွေကဖတ်ထားတယ်ဆိုလို့ရှိရင်စာအုပ်ဘေးချမေးတဲ့မေးခွန်းကြည့်ပြီးတော့မှဒါတော့ဘယ်စာအုပ်ကဘယ်နေရာဆိုကောက်လှန်ဖြေလိုက်အောင်မယ်ဒါ open book system လို့ခေါ်ပါတယ်ကျွန်တော်အကြောင်းသားတော့ဆိုရင် master တန်းတက်တဲ့အချိန် master ဆံပွဲဖြေတဲ့အမှတစ်ပါးသားကိုကျွန်တော်အဲ့လိုပဲဖြေခဲ့ရတယ်ဒါပေမဲ့ဒီကျောင်းသူတွေပြောတာလဲဘာသားမှန်လဲဆိုတော့လေးပုတ်မေးတာစာအုပ်ကြည့်ဖြေတာလားကျွန်တော်သုံးပုတ်ပဲဒါရမကြံတဲ့လူတွေကနှစ်ပုတ်ရတယ်နှစ်ပုတ်ပဲရကျွန်တော်သုံးပုတ်ပဲရခဲ့တယ်နောက်ဆုံးတစ်ပုတ်ဘလို့မေးထားမှန်းကိုမသိဘူးဘယ်စာအုပ်မှလည်းကိုစီမမပါမလာတာလားဘယ်စာအုပ်မှလည်းရှာလို့မရတဲ့ဟာမျိုးဒါမျိုးတော့ကြုံမှုတာပေါ့နော်ဆိုတော့သူကအခုလည်းဒီတိုင်းပဲဘီရန်ကိုအကျညာထားပြီးပြီဓမ္မမိတ်ဆွေများဒီအတာဝန်ချပေးပါမှာတန်းပေပါနဲ့အဆိုင်မဲ့တန်းပေပါနဲ့အဆိုင်မဲ့တော့မဖြစ်မနေရတဲ့နည်းနဲ့ကျွန်တော်စီပို့ရမယ်အဲ့ဒါဆိုအောင်သားပါပြီကြံတဲ့အမှတ်တရတော့ချစ်တဲ့သွားဖို့ကတော့ဓမ္မမိတ်ဆွေပေါ်မှာပဲမမတည်ဘူးเนาะကျွန်တော်ဒီမှာရှိတဲ့ဆရာတွေအဲ့ဒါအပြင်အခုเนาะဆရာကြီးမရှိတဲ့နောက်မှာကျွန်တော်တို့မန္တလေးကเนาะဆရာတော်ဦးဒေါက်တာဦးစောတိက World Peace University ရဲ့ပါမခါချုပ်ကကျွန်တော်ထက်မှာရှိရသူ့စီကိုကျွန်တော်အကုန်တင်ပြရမှာเนาะအတူတူပြုပြီးမှဒါအပြင်ဓမ္မမိတ်ဆွေတွေမေ့နေတဲ့ချက်ရှိတာရင်တော့ဓမ္မမိတ်ဆွေတို့ဖြေခဲ့တဲ့စာမွဲတွေလုတ်ခဲ့တဲ့ဟာတွေအဲ့အမှတ်တွေမှာရှိနေတယ်အလုံးပေါင်းပြီးမှဆုံးဖြတ်မှာဖြစ်ပါတယ်ဓမ္မမိတ်ဆွေများ။အဲ့တည်းကိုလုတ်ခဲ့တာကိုကောင်းတာလုတ်ခဲ့ပြီတဲ့အစင်မြောင်လုတ်ခဲ့တယ်ဆိုရင်မမစိတ်ပူစရာမရှိဘူးဆိုတာကျွန်တော်ပြောချလိုပါတယ်။ခုနပြောတဲ့အတိုင်း mutual aspect ပေါ့နော်။ဖះကိုယ်တိုင်လည်းအညာမ
มันยังเบื่อสิเสียไอ้เบี้ยจ้องหน้าอู่คิวบิโลเมียอู่จ้องหน้าเลยเสียอู่เปลี่ยนคิวบิวอะไรสุดเลยเช่เปลี่ยนนะเนาะปากความเลยโอ้โหลีซ่าเรียฮาเลือดตีสาวมาพี่บาร์เลยสุดละจอดีเนี่ยอะไรเลยจะมาเลยอารมณ์จีเนี่ยจอดสาวเอ็ดว่าละสิบบาทเงินสาวสาวเนี่ยอารมณ์เตี้ยเอาเดี๋ยวสาวเอ็ดจ่ายเลยด้วยเนาะเสียเสียมาเมียเนาะดีเต็นันดาเสียตั้งการว่าตั้งการว่าเชี่ยเมียเมียทีละเชี่ยเมียเนี่ยทำไมไม่สวยอารมณ์เจ้าจูเดินจางเจ้าจ่าลูกบาร์เลยอารมณ์จำมาจ่าบาร์สิช่างตาจ่าบาร์สิแต่จอดชี้จ่าบาร์สิเรื่องสานะอารมณ์พี่บาร์สิเล็บแบบไม่พูดยัดดูยาวปากสีลูกสุดดาวเป็นอ๋อดีข้างหน้าโอ้กูต้องขึ้นมาโน้ตอ่านตอนนั้นสี่ด้านเด็กดูต้องเขียนยูสูบีเราเป็นแบบจำมาบ้างเลยโอเคว่าเสียขึ้นมาตั้งการเราอีราเชียนมาเรามาไม่สิบคนดูขึ้นมาจะโน้ตโน้ตอ่านตอนนั้นสี่ด้านเด็กดูต้องเขียนยูสูบีข้างหน้าเรียวยูเป็นแล้วมาขึ้นมาโอ้ด้าอารมณ์เจ้ามาเข้าเข้าเวรไปบ้างนะอารมณ์เสียระดังการวันนี้